စကိုင်းတိုင်းဒေသကြီးကတာခရိုင်ကတာမြို့နယ်အင်းရွာကျေးရွာ၌ဝေဖွားခဲ့ပါသည်ကတာမြို့အထက်ကားတကြောင်ကနေ1982ခုနှစ်မှာတက္ကသိုလ်ဝင်နှန်းအောင်မြင်ပြီးတဲ့နောက်ရန်ကုန်ဝိဇ္ဇာနယ်သိပ္ပံတက္ကသိုလ်မှာဆက်လက်ပညာသင်ယူခဲ့ပါသည်ခင်ဗျာ1985ခုနှစ်မှာ BA လောဘွဲကို၎င်း1986မှာ LLB ဥပဒေဘွဲကို၎င်းရရှိခဲ့ပါသည်1985-86ပညာသစ်နှစ်အတွင်းမှာရန်ကုန်တက္ကသိုလ်ဥပဒေအသင်းရဲ့ဒုတိယဥက္ကဋ္ဌဖြစ်တာဝန်ယူထမ်းဆောင်ခဲ့ပြီး1989ခုနှစ်ကနေ1989ခုနှစ်အတွင်းမှာရန်ကုန်အဝေးအသင်းတက္ကသိုလ်ဥပဒေပညာဌာနမှာဒီပြဆရာအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်ခင်ဗျာဟုတ်ပါတယ်1986ခုနှစ်မှာတော့ဥပဒေဘွဲရရှိပြီးတဲ့နောက်ပိုင်းအဝေးအသင်းတက္ကသိုလ်မှာဒီပြဆရာအဖြစ်တာဝန်ထမ်းဆောင်ရင်းဆရာကြီးဦးကိုကြီးရဲ့ရှင်းနေချိန်ပါမှာအလုပ်တင်ရှင်းနေဖြစ်၎င်းအမှုလိုက်ရှင်းနေဖြစ်၎င်းလုပ်ငန်းတာဝန်များကိုလုပ်ကိုင်ခဲ့ပါတယ်။ကျောင်းဆရာလုပ်ကိုဝါသနာပါနှစ်သက်တဲ့လျောက်မြစ်တာအဖြစ်ဟောပြောပို့ချမှုများကိုလည်းတက်နိုင်သမျှပြုလုပ်ခဲ့ပါသေးတယ်။1995ခုနှစ်မှစပြီး Laurel Law Firm ကိုတရားဝင်မှတ်ပုံတင်တည်ထောင်ကဥက္ကဋ္ဌအဖြစ်၎င်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်၏ Capacity Building Trainee မှာ Trainer အဖြစ်၎င်းအခြေခံဥပဒေပြင်ဆင်ရေးကော်မတီမှာ Committee အဖွဲ့ဝင်ဖြစ်၎င်းတာဝန်ယူပြီးလုပ်ငန်းတာဝန်များကိုဆောင်ရွက်လျက်ရှိပါတယ်။ဆရာဒီနေ့ဟောပြောမယ့်ခေါင်းစဉ်ကတော့အနာဂတ်ပြစ်စမမြန်မာနိုင်ငံတော်ဖြစ်ပါရဲ့ရှင်။ဆရာဦးကိုနီခင်ဗျာဆင်မြင့်ပေါ်သို့ကြွားဝပေးပါရန်လေးစားစွာပန်ကြားပါရယ်။ကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့ကျွန်တော်ပထမဦးစွာဆုတောင်းမြတ်တာပို့ရင်းနှုတ်ခွန်းဆက်ပါတယ်။ဒီကနေ့အနာဂတ်တစ်ခုကိုပုံဖော်ကြည့်ခြင်းဆိုတဲ့ခေါင်းစဉ်နဲ့စီစဉ်ကျင်းပတဲ့ဒီဟောပြောပွဲမှာကျွန်တော်ပေးထားတဲ့ခေါင်းစဉ်ကအနာဂတ်ပြင်ဆင်မှမြန်မာနိုင်ငံတော်လို့ပေးထားပါတယ်ဒီခေါင်းစဉ်ကိုကျွန်တော်စီကတောင်းတဲ့အချိန်မှာဒီစပီဟောပြောပွဲရဲ့ခေါင်းစဉ်ကိုကျွန်တော်မသိပါဘူးအမှန်ပြောတာပါကောင်းစဉ်တစ်ခုပေးရမယ်ဆရာဦးဖေမြင့်ကတော့ဒီလိုပေးထားတယ်ကိုနေဖုံးလက်ကလည်းဒီလိုပေးထားတယ်ဆိုတော့ကျွန်တော်ဟောခြင်းပြောခြင်းနဲ့အကြောင်းအရာတစ်ခုကိုကောင်းစဉ်တစ်ခုရှာပြီးတော့ကျွန်တော်အမှတ်တမဲ့ပေးလိုက်ပါတယ်ဒါပေမဲ့ဒီကနေ့ဒီမှာတွေ့တဲ့အခါကျတော့အနာဂတ်တစ်ခုကိုပုံဖော်မဲ့ဟောပြောပွဲနဲ့ဆွေးနွေးပွဲစာပေစကားဝိုင်းနဲ့ကျွန်တော်ပေးထားတဲ့ကောင်းစဉ်နဲ့ကတိုက်ဆိုင်ဆိုင်ဆဆဟဟဖြစ်သွားတာလေးတွေ့ရပါတယ်ဒီအတွက်လဲဝင်းသာပါတယ်ကျွန်တော်တို့နောက်ပိုင်းဆွေးနွေးမဲ့ဆွေးနွေးပွဲလဲမြိုင်မြိုင်ဆိုင်ဆိုင်ဖြစ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ပထမအဦးဆုံးကျွန်တော်ခေါင်းစဉ်လေးအကြောင်းနည်းနည်းပြောချင်ပါတယ်ကျွန်တော်ခေါင်းစဉ်နဲ့ပတ်သက်ပြီးနိနွယ်ရာလေးတွေဆရာဦးဖေမြင့်လဲပြောသွားတယ်ကိုနေဖုံးလက်လဲပြောသွားပါတယ်ပါတယ်လို့ပါသွားပါတယ်ကျွန်တော်ကဒီခေါင်းစဉ်ကိုပေးလိုက်တဲ့အချိန်မှာဘုံကနေစိတ်ထဲမှာပြန်စမမြန်မာနိုင်ငံတော်လို့ပေးလိုက်တော့ကျွန်တော်သားကနေတစင်ခေါင်းစဉ်ကိုပေးလိုက်တော့ပထမဆုံးကျွန်တော်သားအမိတယ်စရုထမြန်မာနိုင်ငံတော်ကဘယ်ရောက်သွားလို့လဲကျွန်တော်မေးပါတယ်အဲ့တော့ကျွန်တော်ကလည်းသားမသိပါဘူးပပဖေးစိတ်ကူးနဲ့အဖေပြောထားတာပါဆိုကျွန်တော်ကပြောလိုက်ပါတယ်သူ့လည်းကျွန်တော်မရှင်းပြပါဘူးသူတို့ဒီနေ့တော့ကျွန်တော်ပြိဿကိုရှင်းပြပါမယ်ကျွန်တော်တို့အားလုံးတမိုင်းမှာသင်ခဲ့တာကပထမမြန်မာနိုင်ငံဒုတိယမြန်မာနိုင်ငံတတိယမြန်မာနိုင်ငံဒါတွေအားလုံးဟာတကယ်တော့ဘရင်စနစ်နဲ့တိုင်းပြည်ကိုအုပ်ချုပ်ခဲ့မှအုပ်ချုပ်ခဲ့တဲ့ခေတ်တခုမှပေါ်ပေါက်ခဲ့တဲ့နိုင်ငံတွေပါကျွန်တော်ကအဲ့ဒါတွေအားလုံးကိုပေါင်းပြီးတော့ဘရင်စနစ်နဲ့ဖြတ်သန်းခဲ့တဲ့ဗမာနိုင်ငံရဲ့ခေတ်အားလုံးကိုခေတ်တစ်ခေတ်လို့သတ်မှတ်ပါတယ်ဘရင်အုပ်ချုပ်မှုအောက်မှာရှိခဲ့တဲ့ခေတ်ဆရာဦးဖေမြင့်ပြောတဲ့ထဲမှာလဲပါသွားပါတယ်ကျေးတော်မျိုးကျွန်တော်မျိုးနဲ့အရှင်နဲ့ကျွန်တော်တို့ကဒီလိုဆက်ဆံပါတယ်ကျွန်တော်တို့ကကျွန်အစင်ပဲရှိပါတယ်ဒီမိုကရေစီဆိုတဲ့သဘောတရားလုံးဝမရှိသေးတဲ့ခက်ကလာပါအဲ့တော့ဒါကိုကျွန်တော်ကခက်တခက်လို့ကျွန်တော်စိတ်ထဲမှာကျွန်တော်ဟာကျွန်တော်ပိုင်းဖြတ်ပြီးတော့ပထမမြန်မာနိုင်ငံလို့သတ်မှတ်ထားပါတယ်ဒုတိယအဲ့ဒီရှမင်းစနစ်ကိုကျွန်တော်တို့ဗမာနိုင်ငံရဲ့ဘရင်စနစ်ကိုအဆုံးသတ်ပြီးတော့အင်္ဂလိပ်အစိုးရအုပ်ချုပ်ခဲ့တဲ့ခေတ်တစ်ခေတ်ရှိပါတယ်။တပားကျွန်အဖြစ်နဲ့ကျွန်တော်တို့ကနေခဲ့ရပေမဲ့ရှမင်းအောက်မှာနေရတဲ့ကျွန်ဘွားနဲ့တော့နည်းနည်းလေးတော့ကြွားပါတယ်။ဒါကလည်းခေတ်တစ်ခေတ်ပါပဲ။ရှမင်းရဲ့နေရာမှာအင်္ဂလိပ်အစိုးရကဝင်အုပ်ချုပ်တယ်။အင်္ဂလိပ်ကအရှင်
ကျွန်တော်တို့ဗမာနိုင်ငံသားကတော့ကြုံမဲရှိပါသေးတယ်အဲ့ဒီမှာအုပ်ချုပ်ရေးပုံစံပြောင်းသွားတဲ့အတွက်အဲ့ဒီအင်္ဂလိပ်အစိုးရအုပ်ချုပ်ခဲ့တဲ့ကာလတစ်ခုကိုဒါဒုတိယမြန်မာနိုင်ငံလို့ကျွန်တော်ကခစ်တစ်ခစ်အနေနဲ့ပိုင်းခြားပြီးတော့ဒီလိုသတ်မှတ်လိုက်ပါတယ်အဲ့ဒီကနေအင်္ဂလိပ်ကိုတော်လှန်ပြီးတော့လွတ်လပ်ရေးယူခဲ့တယ်ဆရာဖေးမြင့်ပြောသွားတဲ့အထက်မှာပါပါပြီ1948ကနေဆရာတော်50တပိုင်း58တပိုင်း58နဲ့60ဟိုတပိုင်း60 62တပိုင်းဆရာ3ပိုင်းခွဲပြသွားပါတယ်ကျွန်တော်ကတော့1948လွတ်လပ်ရေးရတဲ့နေ့ကနေအာဏာသိမ်းခံလိုက်ရတဲ့1962ခုနှစ်အထိ73နှစ်ကျော်73နှစ်နဲ့2လ2ရက်ဒါကိုကျွန်တော်တို့တိုင်းပြည်ရဲ့မြမနိုင်ငံရဲ့ခစ်တခစ်လို့သတ်မှတ်ပြီးတော့ဒါကိုကျွန်တော်ကတတိယမြန်မာနိုင်ငံလို့နာမည်ပေးထားပါတယ်။နောက်စရုပ်ထမြန်မာနိုင်ငံကျွန်တော်ကိုမေးတဲ့စရုပ်ထမြန်မာနိုင်ငံဘာလဲ1962ခုစစ်တပ်ကအာဏာသိမ်းသွားပြီးတဲ့နောက်ထောက်လျှောက်ဒီကနေ့မတိုင်မီမနေ့တနေ့အထိစစ်တပ်ကပုံစံမျိုးစုံနဲ့တိုင်းပြည်ကိုအုပ်ချုပ်ခဲ့တဲ့ကာလတစ်ခုကိုစရုပ်ထမြန်မာနိုင်ငံလို့ကျွန်တော်ကနာမည်ပေးလိုက်ပါတယ်။ပြန်စမအနာဂတ်ကတော့ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာဖြစ်ပါတယ်။ဒါကတော့နောက်လာမယ့်ကျွန်တော်တို့ရဲ့အနာဂတ်ဗမာနိုင်ငံကိုဘယ်လိုပုံစံတည်ဆောက်ကြမလဲ။ကျွန်တော်တို့တည်ဆောက်ခြင်းနဲ့ပုံစံမှာစိန်ခေါ်မှုတွေဘယ်လောက်ထိအောင်ရှိနေသလဲဆိုတော့ဒီရှုထောင့်ကနေကျွန်တော်တို့ဆွေးနွေးသွားမယ့်ပြန်စမမြန်မာနိုင်ငံဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ရတဲ့အချိန်ကလည်းနည်းပါတယ်။ကောင်းစဉ်ကနည်းနည်းလေးကျေပြတ်ပါတယ်ကျေပြတ်တဲ့အခါကျတော့ကျွန်တော်တချို့အပိုင်းတွေကိုချုပ်ပြီးတော့နည်းနည်းလေးအကျယ်ဆွေးနွေးသင့်တဲ့ခေါင်းစဉ်ပိုင်းကိုကျွန်တော်ဆွေးနွေးသွားပါမယ်အဓိကတစ်ချက်တည်းပဲပရိသတ်ကိုသတိပြုစေချင်တာကတော့ပြီးခဲ့တဲ့ခက်လေးခက်ဗမာနိုင်ငံပထမဗမာနိုင်ငံကနေစရုပ်ထဗမာနိုင်ငံအထိနိုင်ငံတော်ရဲ့အာဏာဘယ်သူတွေလက်ထဲမှာရှိခဲ့တယ်လဲနိုင်ငံတော်အာဏာကိုဘယ်သူတွေကကြိုးကင်ချဲလဲကျင့်သုံးခဲ့တယ်လဲဆိုတော့ဒီ point လေးကိုကျွန်တော်ဟောပြောတဲ့အထက်မှာပရိသတ်နည်းနည်းလေးသတိထားပြီးတော့စူးစိုက်လေ့လာစီလိုပါတယ်အဲ့တော့ရှင်မင်းခက်ကျွန်တော်တို့အကျယ်ပြောစရာမရှိပါဘူးကျွန်တော်တို့ကဖျားထူရပါတယ်ရှင်မင်းဟာအရှင်သခင်ရေမြင့်သခင်တဲ့ဥစ္စာမိုင်ဘရင်ကျွန်တော်တို့အသက်အိုးအိမ်စီစဉ်အားလုံးဘရင်ပိုင်ပါတယ်ကျွန်တော်တို့ကသူတို့ထားရင်နေရမယ်တတ်ရင်သေရမယ်ဘဝဒါဟာအာနာရှင်ပုံစံတစ်ခုပါပဲဘရင်အုပ်ချုပ်တဲ့အာနာရှင်ပုံစံအဲ့တော့အဲ့ဒီခေတ်မှာနိုင်ငံတော်ရဲ့အာနာဖြစ်တဲ့ဥပဒေပြုမှုအာနာအုပ်ချုပ်မှုအာနာတရားစီရင်မှုအာနာအားလုံးကိုဘရင်တယောက်ထည့်ရပဲချုပ်ကိုက်ပါတယ်ကြိုက်တဲ့ဥပဒေပြုကျင်တဲ့ဥပဒေကိုဘရင်ကပြတ်ထားပါတယ်တိုင်းပြည်ကိုလည်းသူပဲအကြီးအကဲအနေနဲ့အုပ်ချုပ်ပါလေအမှုခင်းပြဿနာဖြစ်တော့လဲနောက်ဆုံးအဆုံးဖြတ်ပေးတဲ့ပုဂ္ဂိုလ်ကဘယင်ပါပဲဒါကြောင့်အချုပ်ချာအာနာလို့ခေါ်တဲ့ဥပရေပြုအာနာအုပ်ချုပ်မှုအာနာတရားစီရင်မှုအာနာအလုံးကိုဘယင်ဆိုတဲ့လူတယောက်ထဲကနေချုပ်ကင်ထားပါလေမှတ်သားစရာအချက်တစ်ချက်ဖြစ်ပါလေဒုတိယအင်္ဂလိပ်အစိုးရအင်္ဂလိပ်အုပ်ချုပ်တဲ့ခေတ်တော်တော်လေးစိတ်ဝင်စားဖို့ကောင်းပါလေအကြေချက်ပြောမယ်ဆိုဒီမှာအကြေချက်ပြောစရာရှိပါတယ်သို့တော်လည်းပဲကျွန်တော်အဓိကရည်ရွယ်ချက်ကဒီခေတ်ကိုမချဲ့ချင်ပါဘူးဒါကြောင့်မို့လို့ကျွန်တော်အတူချုပ်ပဲပြောပါမယ်အင်္ဂလိပ်ဟာတိုင်းတစ်ပါးသားကျွန်တော်တို့တိုင်းပြည်ကိုမတရားသိမ်းပိုက်ပြီးအုပ်ချုပ်တဲ့လူပိုကြဆူမိုးအုပ်ချုပ်တဲ့သူမှန်တယ်သို့တော့အုပ်ချုပ်တဲ့ပုံစံကတော့ဘယင်ပုံစံနဲ့တော်တော်ကွာသွားပါတယ်ကျွန်တော်တို့ဗမာနိုင်ငံအတွက်လိုအပ်တဲ့ဥပဒေအားလုံးကိုအင်္ဂလန်ပါလီမန်ကပြုပေးပါတယ်အင်္ဂလန်ပါလီမန်ရဲ့သဘောတူညီချက်နဲ့သာဥပဒေပြုတဲ့အလုပ်ကိုတကယ်အုပ်ချုပ်တဲ့လူတွေဘယင်ကဆိုတဲ့ပုဂ္ဂိုလ်ကဆောင်ရွက်ရပါလေ။ဒါနဲ့ပတ်သက်လို့ဆရာဖေမြင့်ပြောတဲ့ထဲမှာလည်းအတော်အတန်ပါသွားပါပြီ။အုပ်ချုပ်မှုပုံသဏ္ဍာန်ကိုကြည့်။ဆက်စပ်ခြင်းကျွန်တော်တို့တိုင်းပြည်ကိုသိမ့်ပြီးတာနဲ့ Executive Commissioner လို့ခေါ်တဲ့အုပ်ချုပ်ရေးမင်းကြီးတစ်ပါးကိုခန့်တယ်။အုပ်ချုပ်ရေးမင်းကြီးတစ်ပါးခန့်ပြီးအဲ့ဒီအုပ်ချုပ်ရေးမင်းကြီးကအုပ်ချုပ်တယ်။ပြီးတော့နောက်ထပ်တရားရေးပြဿနာကိုဖြေရှင်းဖို့ Judicial Commissioner လို့ခေါ်တဲ့တရားရေးမင်းကြီးတဦးကိုခန့်တယ်။အဲ့တော့သူတို့နှစ်ယောက်ဟာအာဏာလုံးဝတခြားစီပဲ
Ocho ye mini ya lu dia gu, asuwa pungkan ne so bi pange bi me, di baga dia mini ya lu chen lop lai dia. Ocho ye ne dia si titi tada kwe ta ba dia. Kalo bjo jena ga ocho mu pungtana piang dua dia. Toto lewe, teke ro, pungtana aya piang mi me lo tong long ni bai piang dua bi me. Ana shi nga ro inglik, inglan bali ma, bai ma ji na me kambi ro inglan ga be cheno ro gu ocho ba dia, cheno ro daindu bi dari ya ro inglik ye chom ba be. Dagaro, dudia memanang no a jong a jinjo bobia. Dadia memanang no a jong, general nene bio mapime. Hajong no soro. Dadia memanang no ha, generu, a manang and sweetie song ere keba. Sia upe me, bure tema bavare. Democracy, a piwa yagere keba. Dabi me, Dagantengaze jogevi. ဒါကြောင့်အသက်ဒီကနေ့50 40ကျော်50 ရှိတဲ့လူတွေကဒီခေတ်ကိုမသိဘူးဖတ်လို့သိတဲ့အသိပဲရှိမယ်ဖြတ်တန်းခဲ့ရတဲ့အထက်မှာမပါဘူးအဲ့ဒါကြောင့်ကျွန်တော်ကလူငယ်များကိုရည်ရွယ်ပြီးတော့ကျွန်တော်တို့ရဲ့တတိယမြန်မာနိုင်ငံတော်အကြောင်းနည်းနည်းလေးကျွန်တော်ပြောချင်ပါတယ်မမနစ်ဆယ်မြောက်ကျွန်တော်ပြောပါမယ်1989နဲ့89နှစ်မှာ လွတ်လာရေးပြီးကျွန်တော်တို့ဘာနိုင်ငံကိုဘယ်လိုဖွဲ့စည်းတည်ထောင်အုပ်ချုပ်မယ်ဆိုတာကိုကျွန်တော်တို့ရဲ့အမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းကတေချာစဉ်းစားပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုရေးဆွဲဖို့လုပ်ခဲ့ပါတယ်အခုခေတ်စစ်တပ်ကရေးသလိုမဟုတ်ပါဘူးဗိုလ်ချုပ်အောင်ဆန်းကဥဆောင်နာတာဖြစ်ပါတယ်ဗိုလ်ချုပ်အောင်ဆန်းလည်းမရေးပါဘူးဖွဲ့စည်းပုံအခ
ไอ้ตัวปิดตัวลูซานดานเนี่ยยุ่ยก็เดียวเดียวเด็ก constituent ปาลิมาบอ assembly โลกเขาเนี่ยพอจีบงเชียงอุบลียิสเวบุลูรูก็ยุ่ยเชเร่กูเซเลรีเนี่ยปาลิมังโอเอียนพูดมาเลยพูดไปแล้วที่ปาลิมังโอจันโอรุท้องกว่าลิซาคอนจอนลาเซียนี่มาปัทมาอุซงไทยมาเลยปาลิมังไทยเนี่ยนี่สุรอุกทารุบารุยุ่ยรับพูดไปเลยพูดเราอุนัวอุกทารพี่มาเลยไอ้เนี่ยไอ้เรื่องเนี่ยปีตัวมาเลยจนล่าสักชาวเยนีมาดูดิอาซีวิทไทยมาเลยเอริมาบอกจ้าองซังกูไรเม่ลาเม่ตัดยามยามานในงานดอกุเบลูตีสาวเม่สุเรพอสิบโมงเช้าอุบลสายามุขคนเช็คกูเต็มตัวพัจจาวาเลยจนล่าสักชาวเยนีพี่มาเลยพี่รอเอริมูกูอดีบิวเลยเอริมูได้พอสิบโมงเย่พูดพูดเลยอุบลเป็นยังไงเนี่ยปาร์เลยนั่งงานยึดมาเรื่อยปาร์เลยนั่งงานจ้าตาอุบลเป็นยังไงเช่าอย่างปาร์เลยไอ้ที่พูดพูดไปแล้วยิบสิมาส่งยาปาร์เลยไอ้ที่เชียงมาเวจุฬาสักกูยันนี่มาแต่ละเนี่ยต้องยึดเพจจ้าปาร์เลยปุ๊บจูรู้จังขันเลยปาร์เลยปุ๊บจูไม่ชีบไม่แม่ท้องกูยันลิบจีบงเชียงอุบลเองไอ้ที่ตรงนั้นปาลิมาอุกระอุนุกันิสเซบีอุสังบิโรยิสเวกบาร์เร่สัปเตมาลันนัสเซเนลีอาลมอยเตียมาพี่บ่าวดีบิวพิจารณาเงเร่จนอบิโอเจนักตัดเตียมีมาในงานโดยเอชีกันอุมิโกลลายมิยูเกจูบิโรบูจองสังกาฟาวเนชิโกะใครมาชาบาร์เร่เอร่าฮะคนนักเสียอุเพมิบิโอตัวเร่พี่ว่าดโมกรีซิสเนโกะกองเทพอนายบุดีฟาวเนชิโกะล้วนแล้วยังไม่อยู่กันเองชัดล้วนแล้วยังอยู่บิดาเนี่ยเอริทองกูยาลิซ่าคอนเซปต์มาลานัสเซลีเนี่ยมาดีบิวต์เลยพอจีบงเชียอูรีเนี่ยจันโรบมาในงานงูโอชุดเลยเข้ากับมะก้าวมาล้วนแล้วยังบีล้วนแล้วยังราจันยวยราลีเนี่ยนัสเซเนลีเอเพจาร์เลยจันยวยนัสเซเนชีเนี่ยมาคอมมูนิตี้สัตว์ดอกคุยท้าวชอบเอริอาสับบีโรจันโรฮะปีเรื่องเสพเชิดเลยยงทรงตะพงท่าเลยท้องกว่างาเจ้ากุญแจยาวเด็กขามาประมาณในงานแต่ในงานลงตะพงเล็ดเทียวตัวบียังงงทำอยู่เวจันเลยสุยากูต้องยังงงสุยาลูกไปขอเลยประมาณในงานสุยามาขอเรายังงงต้องยังงงทำอยู่ลงพงตัวบีอินสิงเขาเวจันก็เกี่ยนเล็ดเทียวตัวบียังงงอยู่เลยไปสุยาเล็ดเทียมาชีเยอะจังนะก็เอ็ดเล่าเชนี่สุเลย
အဲ့ဒီအခြေအနေဆိုကနေတိုင်ရင်တိုင်ရင်အဲ့ဒီခေအဲ့ဒီအခါကပြည်သူတွေချစ်တဲ့တတ်မတော်ရဲ့ကျေးဇူးနဲ့အဲ့ဒီရောင်စုံတပုံကိုနှိမ်နှင်းခဲ့တယ်ပြီးတော့ကျွန်တော်တို့အာဏာကိုပြန်ပြီးတော့ထိန်းချုပ်နိုင်ခဲ့တယ်အဲ့ဒီလောက်တိုင်းပြည်ကြီးဗျမ်းပါရာဖြစ်နေတာတောင်းတကယ့်ဒီမိုကရေစီဖွဲ့စည်းပုံအခြေအဥပဒေဟာအတိမ်အဆောင်မရှိရှေ့ကိုသွားနေတယ်ဆရာပြောတဲ့ထဲမှာပါတယ်သတင်းစာတွေဘလောက်လွတ်လပ်တယ်အဲ့ဒါဟာစံချိန်မဲ့ဒီမိုကရေစီဘလောက်ရှိသလဲဆိုတဲ့ပေတာဟာနေ့စဉ်ထုတ်တဲ့ဇာတ်ကိုကြည်လိုက်ရင်သိပါတယ်ပြီးတော့တိတ်မကြပါဘူးကျွန်တော်တို့ရွေးကောက်ပွဲပြန်လုပ်တယ်ရွေးကောက်ပွဲပြီးတော့ပါစာဖလာနှစ်ချမ်းကွဲဖို့အကြောင်းနေပေါ်လာတယ်နောက်ဆုံးတော့ကွဲတယ်ဆရာပြောတဲ့အထက်မှာပါတယ်အာနာသိမ့်တယ်တော့မသိမ့်မှန်းနဲ့ကွာမင်းတို့နာမည်ပြက်မယ်ဆိုလွှဲပေးလိုက်ရတယ်အာနာရပါတီနှစ်ချမ်းကွဲပြီးတော့နိုင်ငံရေးမတည်မငြိမ်ဖြစ်တယ်စောစောကစီရေးပဋိပက္ခဖြစ်တယ်နောက်နိုင်ငံရေးမတည်မငြိမ်ဖြစ်တယ်အဲ့တော့ဆရာအနာရှင်စနစ်နဲ့နှစ်နှစ်လောက်အုပ်ချုပ်လိုက်တယ်58ကနေ60 60ကျတော့ရွေးကောက်ပွဲလုပ်တယ်ဖေဖော်ဝါရီမှာရွေးကောက်ပွဲပါထဆာဦးနုနိုင်နဲ့အနာပြန်လွဲတယ်နောက်ထပ်တစ်နှစ်ကျော်ကျော်နှစ်နှစ်နီးနီးအနာပြန်သိမ့်သွားတယ်ဆိုတော့အဲ့ဒီအတူချုပ်ကတော့အဲ့ဒီ73နှစ်ဟာအခြေအနေသိမ့်မကောင်းပါဘူးသို့တော့ဒီမိုကရေစီနိုင်ငံရေးစနစ်ကိုအပြည့်အပြည့်အကောင့်တွေပေါ်နေတဲ့အချိန်ပဲဒီမိုကရေစီစနစ်နဲ့နိုင်ငံတော်ကိုတိဆောက်တာတိုင်းပြည်ရဲ့အခြေအနေအဲ့ဒီလောက်မတည်မငြိမ်ဖြစ်နေတာတောင်ကျွန်တော်တို့ဗမာနိုင်ငံဟာအဲ့ဒီအချိန်ကအရှိတောင်အရှမှာအချမ်းသာဆုံးနိုင်ငံဖြစ်ခဲ့ပါတယ်ဒီကနေ့ခင်ဗျားတို့ရောက်နေတဲ့စင်ကာပူနိုင်ငံဟာဒီကနေ့ကျွန်တော်ပြောနေတဲ့အချိန်မှာအရှိတောင်အရှမှာသူကအချမ်းသာဆုံးဆိုတဲ့ဘွဲ့ကိုယူထားပါတယ်အဲ့ဒါကျွန်တော်တို့က1960တည်းကပိုင်ထားပါပြီ1960မှာစင်ကာပူနိုင်ငံဆိုတာမရှိသေးပါဘူးကျွန်တော်မှတ်မိသလောက်ဆိုရင်စင်ကာပူနိုင်ငံဟာ250မပြည့်သေးဘူးကျွန်တော်လည်းလာမယ့်နှစ်မှာပြည့်မယ်နဲ့တူတယ်သူတို့ရွှေရူအခါနာလုပ်ဖို့ရှိတယ်အဲ့တော့ကျွန်တော်တို့တိုင်းပြည်ဟာကျွန်တော်တို့ဗမာနိုင်ငံဟာအရှိတောင်အာရှမှာအချမ်းသာဆုံးဖြစ်နေတဲ့အချိန်မှာစင်ကာပူနိုင်ငံကတငါရွာလေးပဲရှိပါသေးတယ်ပါစီပွားရေးမှမရှိပါဘူးအမတန်ကိုဆင်းရဲပါတယ်သူတို့မလေးရှားကနေလွတ်လပ်ရေးအပြည့်အဝမရသေးပါဘူး64မှနေတူတယ်64 5အဲ့ဒီလောက်ကြာတော့မှသူကလွတ်လပ်ရေးအပြည့်အဝရပြီးတော့စင်ကာပူနိုင်ငံကိုထူထောင်ပါတယ်အဲ့ဒီစင်ကာပူနိုင်ငံဟာအခုနှစ်90မပြည့်သေးဘူးအရှိတောင်အရှမှသူအချမ်းသာဆုံးဖြစ်နေတယ်သူလည်းဒီမိုကရေစီနိုင်ငံပဲစင်ကာပူနိုင်ငံရဲ့ဒီမိုကရေစီစနစ်ကိုပညာရှင်တွေကဝေဖန်နေစင်ကာပူနိုင်ငံမှာကျင့်သုံးနေတဲ့ဒီမိုကရေစီဆိုတာဒါအပြည့်အဝဒီမိုကရေစီမဟုတ်ပါဘူးတဲ့။ယာနှုံးပြည့်ဒီမိုကရေစီလို့မဆိုနိုင်ပါဘူးတဲ့။တချို့က65လောက်ပဲရှိပါတယ်လို့တချို့က60လောက်ပဲရှိပါတယ်။ဒါလောက်ပဲပြောပါတယ်။စင်ကာပူနိုင်ငံရဲ့ဒီမိုကရေစီဟာစံနှုံးပြည့်ဒီမိုကရေစီမဟုတ်ဘူးလို့ပြောပါတယ်။အဲ့ဒီစံနှုံးမပြည့်တဲ့ဒီမိုကရေစီနိုင်ငံစင်ကာပူဟာ90မပြည့်ခင်အရှိတောင်အရှမှာအချမ်းသာဆုံးဖြစ်ခဲ့တယ်။တချိန်ကကျွန်တော်တို့ဗမာနိုင်ငံဟာကျွန်တော်ပြောခဲ့တဲ့1960 62အာဏာသိမ်းတဲ့အချိန်ဝန်းကျင်မှာအရှိတောင်အရှမှာကျွန်တော်တို့တိုင်းပြည်ကအချမ်းသာဆုံးအာဏာသိမ်းတဲ့နေ့မှာတောင်နိုင်ငံခြားအရန်ရမုံငွေအမေရိကန်ဒေါ်လာ228သန်းရှိတယ်လို့ကျွန်တော်တို့မှတ်သားဘူးတယ်အာဏာသိမ်းတဲ့အချိန်အရန်ချမ်းသာတာတော့228သန်းဆိုတာဒီနှစ်ခေတ်နဲ့သွားတွက်လို့မရဘူးလွန်ခဲ့တဲ့နှစ်90ကျော်လောက်ကသိမ်းငွေကြေးတန်ဖိုးရှိတဲ့အချိန်ကျွန်တော်တို့တော်တော်ချမ်းသာခဲ့တယ်အကောင်းဆုံးပညာရေးစနစ်ကဗမာပြည်မှာရှိတယ်တရုတ်ပြည်ကဗမာပြည်မှာဆာလာသင်ရတယ်အိန္ဒိယကဗမာပြည်မှာဆာလာသင်ရတယ်ကျွန်တော်တို့ရန်ကုန်တက္ကသိုလ်ဆိုတာဟာအရှိတောင်အရှမှာအကောင်းဆုံးတက္ကသိုလ်ပညာရေးကထိတ်ဆုံးပဲကျွန်တော်တို့ကျမ်းမာရေးလည်းကျွန်တော်တို့ကထိတ်ဆုံးပဲရန်ကုန်စေုံကြီးကအရှိတောင်အရှမှာအကောင်းဆုံးစေုံပဲဒီမှာလာကုရတယ်ကျွန်တော်တို့အရန်ချမ်းသာတယ်ပညာရေးကောင်းတယ်ကျမ်းမာရေးကျွန်တော်တို့စောင့်ရှောက်မှုပေးနိုင်တယ်အားကစားလည်းကျွန်တော်တို့ကထိတ်ပါပဲနောက်တည်ယူပို့ဆောင်ရေးမှာအဲ့ဒီတော့ကယူရီးယားမှာအပြည့်ပြည့်ဆိုင်ရာလေစိတ်ဆိုတာမရှိပါဘူး။ဗမာနိုင်ငံမှာပဲရှိပါတယ်။ယူရီးယားနိုင်ငံသားထိုင်းလန်နိုင်ငံသားသွားကြည့်ဗမာပြည်အရင်လာတယ်။ဗမာပြည်ကမှတစ်ဆင့်အင်္ဂလန်အမေရိကန်တခြားနိုင်ငံသွားလို့ရတယ်။အဲ့တော့ပထမဦးဆုံးအရှိတောင်အာရှမှာအပြည့်ပြည့်ဆိုင်ရာလေစိတ်ကြီးကိုပိုင်တာကျွန်တော်တို့ဗမာနိုင်ငံ။1960ရွေးကောက်ပွဲပြီးတော့ဒီမြန်တန့်ရှင်ကွဲပြီးတော့ခနာဆရာဖေးပြောတဲ့အထဲပါသွားတဲ့ဥနုပြန်နိုင်ပြီးတော့ယူရီးယားဝန်ကြီးချုပ်ဗမာပြည်အလဲလာတယ်။အလဲလာတော့မင်္ဂလာတော်လေရင်ခွင့်သူဖြတ်တော့။ရောက်ရောက်ချင်းဦးနုနဲ့တွေ့တော့သူပြောတယ်ခမည်းတော်မင်္ဂလာတော်လေရင်ခွင့်ကြီးကြီးကျယ်လိုက်တာ။ကျွန်တော်တို့ယူရီးယားခမည်းတော်ဗမာပြည်ကိုနောက်ထပ်အနှစ်20လိုက်လို့မှီပါမလားမသိဘူး
နဲ့တဆယ်လိုက်လို့မိဘမလားမသိဘူးယူရီးယားဝန်ကြီးချုပ်ကိုယ်တိုင်ကပေးတဲ့ပတ်ချက်ကျွန်တော်တို့ဗမာပြည်ဟာသူတို့ရဲ့နှစ်20လောက်စောနေတယ်လို့သူတို့ကသဘောထားပေးသွားတယ်ပတ်ချက်ပေးသွားတယ်ဒီကနေ့ကျွန်တော်တို့အခြေအနေနဲ့သူတို့အခြေအနေခင်ဗျားတို့နိုင်ရှင်ကြည့်ပါဒီကနေ့ကျွန်တော်တို့အခြေအနေနဲ့ဒီကနေ့စင်ကာပူအခြေအနေနိုင်ရှင်ကြည့်ပါပြီးခဲ့တဲ့2013ရှစ်လေးလုံးငွေရုအခမ်းအနားမှာအခုလက်ရှိနိုင်ငံတော်သမ္မတကြီးရဲ့စီးပွားရေးအကြံပေးဖြစ်တဲ့ဆရာကြီးဦးမြင့်ကပြောတယ်ကျွန်တော်တို့ဗမာနိုင်ငံဟာထိုင်းနိုင်ငံရဲ့စီးပွားရေးကိုမှီဖို့ထိုင်းနိုင်ငံဆိုတော့ထိုင်းနိုင်ငံရဲ့ဒီကနေ့စီးပွားရေးမဟုတ်ဘူး2017 GDP ကိုမှီဖို့နှစ်20ကြိုးစားရမယ်လိုက်ရမယ်သူကရက်နေရမယ်ကျွန်တော်တို့ကလိုက်ပါစင်ကာပူရဲ့2017ကိုမှီဖို့စင်ကာပူကရက်နေရမယ်ကျွန်တော်တို့ကလိုက်မယ်46နှစ်လိုက်ရမယ်ပြောသေးတယ်ဆရာကြီးကအဲ့ဒီလိုလိုက်တယ်ဆိုတာဟာလွယ်လွယ်လေးလိုက်လို့မရဘူးတဲ့ကျွန်တော်တို့ကအားအင်အပြည့်နဲ့လိုက်ရမှာဘယ်လိုလိုက်ရမလဲဆိုတော့လမ်းလျှောက်ပြီးလိုက်လို့မရဘူးတဲ့မော်တော်ကားနဲ့လိုက်ရမှာအဲ့ဒီမော်တော်ကားကအမတန်ကိုအင်ဂျင်ပါဝါကောင်းတဲ့ကားဖြစ်ရမယ်လမ်းကလည်းကျွင်းကြိုင်ခလုတ်မရှိတဲ့လမ်းဖြစ်ရမယ်မောင်းတဲ့ဒရိုက်ဘာလည်းကြွားရမယ်လမ်းမှာစီပြတ်ဘိမ့်ပေါက်ရင်ပန့်ဖို့ကူညီမဲ့လူကလည်းရှိရအောင်ပဲအဲ့ဒီအားကောင်းတဲ့ကားကြီးကျွမ်းကျင်တဲ့ driver အမတန်ကောင်းတဲ့လမ်းဘေးကပံ့ပိုးမှုတွေနဲ့မောင်းရမယ်တဲ့အဲ့ဒီရက်နေတဲ့လူကိုအဲ့ဒီလိုကားနဲ့မောင်းပြီးလိုက်ရမယ်အဲ့ဒါယူရီးယားကိုမြေပေါ်နှစ်20မလေးရှားအင်ဒိုနီးရှားကိုမြေပေါ်28နှစ်စင်ကာပူကိုမြေပေါ်46နှစ်လိုက်ရမယ်ဆရာကြီးကဥပမာနဲ့ပေးတာအမတန်အားကောင်းတဲ့မော်တော်ကားဆိုတာဒုတည်ကြီးမားတဲ့အရင်အနည်းများတဲ့အရင်အနည်းငွေတွေနဲ့စီးပွားရေးကိုလှုပ်ရမယ်လို့ပြောချင်တာလမ်းကောင်းရမယ်ဆိုတာက infrastructure တွေ internet တွေကောင်းရမယ်သွားရေးလာရေးတွေအကုန်သာရမယ်ဒါကိုပြောတာပါကျွမ်းကျင်တဲ့ driver ဆိုတာဥဆောင်မှုပေးတဲ့ပုဂ္ဂိုလ်သမ္မတတို့ကျွန်တော်တို့ကုန်သွယ်ရေးဝန်ကြီးတို့ဒီလိုတာဝန်ခံဆောင်ရွက်မဲ့ပုဂ္ဂိုလ်တွေကလည်းအမှန်တန်တော်တဲ့ပုဂ္ဂိုလ်တွေဖြစ်ရပြီးတော့ဘိန်းပေါင်ရင်ဖာဖို့စီပြရင်ထည့်ပေးဖို့ဆိုတာနေရာတိုင်းနေရာတိုင်းကန္တာတိုင်းကန္တာတိုင်းမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကလိုရင်လိုတဲ့ပြဿနာတွေကိုဖြေရှင်းနိုင်အောင်အမှန်တန်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပညာရှင်တွေရဲ့ပံ့ပိုးကူညီမှုလည်းပါရမယ်သူကဒီလိုပြောချင်တာအဲ့ဒီလောက်ဘက်စုံပြည့်စုံတဲ့အနေအထားနဲ့လိုက်မှနှစ်20နဲ့မှီမယ်မဟုတ်လို့ရှိရင်နှစ်20လည်းမမှီနိုင်ဘူးအဲ့ဒီတော့တူတူပြောရရင်သိရှိသွားလိမ့်မယ်ဆိုတော့ကျွန်တော်တို့အတိုင်းပြည်ဟာတစ်ချိန်ကအယံချမ်းသာနေပါလျက်နဲ့ကျွန်တော်တို့ချမ်းသာနေတဲ့အချိန်မှာစင်ကာပူနိုင်ငံဆိုတာတောင်မရှိသေးတဲ့မလေးရှားရဲ့တောင်မဲဆုံအဖျားကကျွန်းကလေးကဒီကနေ့အကြီးအကျယ်ချမ်းသာပြီးကျွန်တော်တို့ကသူတို့ကို46နှစ်လိုက်ရမယ်ကျွန်တော်တို့ကရိုးရရတဲ့နှစ်20စောနေရနေအခုနှစ်20ပြန်လိုက်ရမယ်ဆိုအတော့ပြန်ဆိုနှစ်40กว่าသွားပြီအဲ့ဒီလောက်ကျွန်တော်တို့ကွာဟသွားအောင်ကြံရစ်ခဲ့တယ်အဲ့တော့ရှင်းနိုင်အောင်ကျွန်တော်ပြောပြတာပါကျွန်တော်တို့ရဲ့တတိယမြန်မာနိုင်ငံတော်ဟာဘယ်လောက်ကြီးကျယ်ခမ်းနားသလဲအချိန်ကြာကြာတော့မခံဘူး73နှစ်ပဲခံတယ်သို့တော့ကျွန်တော်တို့ဟာအင်မတန်ကြီးကျယ်ခမ်းနားတဲ့နိုင်ငံတစ်ခုကျွန်တော်တို့တမိုင်းမှာရှိခဲ့ဘူးတယ်အဲ့ဒါကိုလူငယ်ပိုင်းနေမသိဘူးလူငယ်ပိုင်းနေမိတာကသူတို့မွေးတဲ့အချိန်သူတို့ကြီးတဲ့အချိန်လူဖြစ်တဲ့အချိန်မှာပထမဆက်အာဏာရှင်ပြီးတော့တပါတီမဆလာအာနာရှင်ပြီးတော့အလွန်အမင်းဆိုးတဲ့88နောက်ပိုင်းရက်ဆက်ပြင်းထန်လွန်းတဲ့စစ်အာနာရှင်ဒီစနစ်တွေကိုပဲဒီလူငယ်တွေကကြုံတွေ့ဖြတ်သန်းလာခဲ့ရတဲ့အခါမှာတချိန်ကဗမာနိုင်ငံဟာအရှိတောင်အာရှမှာဒီမိုကရေစီအလွန်ထွန်းကားပြီးအလွန်ချမ်းသာတဲ့နိုင်ငံဆိုတာသိတောင်မသိကြဘူးဒီလိုဖြစ်ခဲ့တယ်ဒီလိုကျွန်တော်တို့ရွှေထီးစောင်းခဲ့တယ်ဆိုတာမသိဘူးတကယ်တော့ကျွန်တော်တို့တိုင်းပြည်ရဲ့အဆင့်ဘလောက်မြင့်တယ်လဲဆိုတာအမတမထင်ရှားတဲ့မှတ်ကြောက်တစ်ခုရှိတယ်အဲ့ဒါဘာလို့ဆိုတော့ဥတ္တကုလသမဂ္ဂအတွေ့အမှုချုပ်ဖြစ်ခဲ့တဲ့ဥတ္တဘာကြောင့်ဥတ္တကို
ကဘာကုလသမဂအဖွဲ့ကြီးရဲ့အတွင်းမှုချုပ်ခန့်တယ်လေဥတ္တတော်ကမှန်တယ်တကယ့်အခြေအနေမှန်ကဥတ္တရဲ့နိုင်ငံဖြစ်တဲ့ဗမာနိုင်ငံရဲ့ပုံရိပ်ဟာတိတ်ကိုကောင်းလွန်အားကြီးတဲ့အခါမှာအင်မတန်လေးစားပွေရာကောင်းတဲ့ဗမာနိုင်ငံကနိုင်ငံသားတဦးဖြစ်တဲ့ဥတ္တဟာကုလသမဂအတွင်းမှုချုပ်တာဝန်ထမ်းဆောင်တိုက်တယ်ဆိုပြီးတော့ရုရှားတဲ့အမေရိကန်ပဲအမေရိကန်တဲ့ရုရှားပဲဘယ်လိုမှအတွေးမှုချုပ်ရွေးလို့မရတဲ့အချိန်မှာကျွန်တော်တို့ဂုံတရေအမတန်ကြီးမားတဲ့မြန်မာနိုင်ငံရဲ့နိုင်ငံသားတဦးဖြစ်တဲ့ဥတ္တဟာအတွေးမှုချုပ်ဖြစ်ခဲ့တယ်။ဒါဘာလို့ပြတဲ့တုံးဆိုတော့ကျွန်တော်တို့ image ကျွန်တော်တို့ပုံရိပ်ဟာအဲ့ဒီလောက်ကောင်းခဲ့တယ်။ဒါကြောင့်ကျွန်တော်ကညီငယ်ညီမငယ်တွေကိုပြောချင်တာကျွန်တော်တို့ဗမာနိုင်ငံဟာတချိန်လုံးအာနာရှင်စနစ်အောက်မှာနေခဲ့ရပြီးအာနာရှင်စနစ်ကိုရုန်းကန်နေတဲ့နိုင်ငံမဟုတ်ဘူးကျွန်တော်တို့ဟာဒီမိုကရေစီနိုင်ငံကျွန်တော်တို့ရဲ့ဒီမိုကရေစီပိုင်ခွင့်ဓမြတိုက်ခံလိုက်ရလို့လက်လွတ်ဆုံးရှုံးအဲ့ဒါကိုကျွန်တော်တို့ပြန်ရအောင်ယူဖို့ကြိုးစားနေတယ်ဆိုတဲ့အသည့်အားလုံးရှိဖို့လိုတယ်မရဘူးတာကိုသူများစီမှာတောင်းနေတာမဟုတ်ဘူးကျုပ်တို့ပစ္စည်းခင်ဗျားတို့လူယူသွားတာပြန်ပေးပါလို့ကျွန်တော်တို့တောင်းနေတာဒီအချက်ကိုကျွန်တော်တို့ကသတိရှိဖို့သတိထားဖို့လိုပါတယ်နိုင်ငံခြားကပညာရှင်တွေတော်တော်များများကျွန်တော်တို့တိုင်းပြည်ကိုလာပါတယ်ဘာအကူအညီလိုသလဲမေးပါတယ်လိုအပ်တာအကူအညီပေးမယ်ပြောပါတယ်အဲ့ဒါလိုပြောဆိုဆွေးနွေးတိုင်းအရင်ပိုင်းနေတော့ကျွန်တော်နဲ့တိတ်မဆွေးနွေးပြပါဘူးဒီဘက်နောက်ပိုင်းကျွန်တော်နဲ့တော်တော်လေးဆွေးနွေးပြတယ်ဥရေပညာရှင်တွေလာရင်များသောအားဖြင့်တောင်ဆန်းစုကြည်ကကျွန်တော်ရှီကိုလှပ်ပါတယ်ကျွန်တော်နဲ့ဆွေးနွေးပါပြောတယ်အဲ့တော့ကျွန်တော်ကတော်တော်လေးထိတွေ့ခွင့်အခွင့်အရေးရတယ်တို့တွေပြောတိုင်းပြောတိုင်းကျွန်တော်တို့ကိုဒီမိုကရေစီယဉ်ကျေးမှုကိုတုံ့တင်ပြခြင်းနဲ့သဘောနဲ့ပြောတယ်ဒီမိုကရေစီလိုချင်ရင်ဒီလိုနေရမယ်ဒီလိုထိုင်ရမယ်ဒီလိုကြင့်ကြံရမယ်တခါတလေတော့လည်းကျွန်တော်တို့အလိုက်ထိုက်ပြောတာပေါ့ဟုတ်ကဲ့ပါခင်ဗျာပေါ့ကျွန်တော်လည်းစူးစမ်းနေပါတယ်ခင်ဗျားတို့လည်းကူပါဒါမျိုးကြာလာတဲ့အခါကျွန်တော်တို့ယင်ထဲမှာမခံနိုင်ဘူးတကယ်တော့ကျွန်တော်ကတထေးပဲဗျာကျွန်တော်အင်မတန်ချမ်းသာတဲ့တထေးတယောက်ပဲကျွန်တော်ကိုလာပြီးတော့တထေးဆိုတာဘယ်လိုဘယ်လိုအလုပ်လုပ်ရတယ်ဘယ်လိုနေရတယ်ဘယ်လိုထိုင်ရတယ်ကျွန်တော်ကိုသင်စရာမလိုဘူးလေကျွန်တော်ကတကယ်တော့တထေးပဲဓမြတိုက်ခံလေးရလို့မွဲသွားတယ်ကျွန်တော်ကတထေးပဲဟုတ်တယ်အဲ့တော့ကျွန်တော်ဓမြတိုက်ခံလေးရတဲ့ပစ္စည်းတွေအခုတွေ့နေပြီအကောင့်နဲ့မိနေပြီအဲ့ဒါပြန်ပေးပါကျွန်တော်တောင်းနေတာပဲအဲ့တော့ခင်ဗျားတို့ကူညီမယ်ဆိုရင်ဟိုမှာကျွန်တော်ပြည့်စည်မြင်နေပြီ तू မတရားယူထားတာခင်ဗျားတတ်နိုင်ရင်အဲ့ဒါယူပြီးကျွန်တော်ကိုပြန်ပေးကျွန်တော်ကိုတထေးပဲလို့နေရမယ်ဆိုတာမျိုးတော့မတင်ပါနဲ့ဗျာအဲ့ဒီလိုမျိုးတင်နေမယ်ဆိုရင်ခင်ဗျားတို့ဘာမှပြူကိုကူညီဖို့ဖြစ်မှာလည်းမဟုတ်ဘူးအဲ့ဒီအကူအညီမျိုးလည်းကျွန်တော်တို့ကမလိုဘူးနောက်ပိုင်းကျွန်တော်တို့ပွင့်ပွင့်လင်းလင်းဆွေးနွေးလာတယ်အခုအမေရိကသွားတယ်တွေ့တဲ့လူတိုင်းနဲ့ကျွန်တော်ဒီဟာကိုပြောတယ်တို့ကကျွန်တော်တို့နဲ့တွေ့တိုင်းဘာကူညီရမလဲဘာလုပ်ပေးရမလဲဟာကျွန်တော်တို့ကခင်ဗျားတို့ဘာပြည်ဒီမိုကရေစီရတာလိုလားတယ်ခင်ဗျားတို့လည်းလိုလားတယ်ကျွန်တော်တို့ဘာကူညီရမလဲမေးတယ်ဒါပေမဲ့တို့မေးတိုင်းမေးတိုင်းတို့ပေးမဲ့အကူအညီကမတိမတတ်တဲ့လူကိုသင်ကြားပေးမဲ့ပို့ချပေးမဲ့အကူအညီမျိုးတွေတွေ့လာရင်ကျွန်တော်တွေ့တိုင်းတွေ့တိုင်းပြောတယ်ကူညီမယ်ဆိုတော့ကျေးဇူးတင်တယ်ဒါပေမဲ့ခင်ဗျားဘယ်လိုကူညီမှာတော့စာမတင်နဲ့ကျွန်တော်တို့လက်ချပေးဖို့မဟုတ်ဘူးကျွန်တော်တို့ပစ္စည်းကျွန်တော်တို့ပြန်လိုချင်တယ်အဲ့ဒါဘယ်လိုရအောင်ခင်ဗျားတို့လုပ်ပေးနိုင်မလဲအဲ့ဒီနီးလန်းကျွန်တော်တို့ကိုပေးကျွန်တော်ဒီလိုပဲတောင်းတယ်ဒီလိုပဲကျွန်တော်ပရိုဖက်ဆာတော်တော်များများနဲ့ဆွေးနွေးတယ်ဆိုတော့ဒါကျွန်တော်တို့လူငယ်တွေသိထားရမယ့်အခြေအနေပေါ့ကျွန်တော်တို့ဟာမရသေးတဲ့ပစ္စည်းကိုလိုချင်လို့တောင်းတာမဟုတ်ဘူးမရဘူးတာကိုတောင်းတာမဟုတ်ဘူးကိုယ့်ပစ္စည်းကိုကိုယ်ပြန်တောင်းနေတဲ့အနေအထားဒါကိုကျွန်တော်တို့ဘယ်လိုရအောင်ယူရမလဲဆိုတဲ့ဟာကိုကျွန်တော်တို့အားလုံးသိထားဖို့လိုတယ်မသိသေးတဲ့လူတွေကိုလည်းပဲဒီဟာကိုကျွန်တော်တို့ပြန်ပြီးတော့ share မျှဖို့လိုပါတယ်ဆရာဦးဖင်မြင့်ဟောပြောပွဲတွေမှာအများနဲ့ဒီအချက်ကိုထည့်ပြီးတော့ဟောပါတယ်တော့ဒါအခုဒီနေ့တော့ဆရာပြောတဲ့ထဲမှာသိမပါသွားလို့ကျွန်တော်နည်းနည်းလေးဖြည့်ပြီးတော့ပြောတာပါဆိုတော့ဒါကျွန်တော်တို့တတိယမြန်မာနိုင်ငံတော်အကြောင်းကျွန်တော်တို့ဟာအင်မတန်မှထင်ရှားကြော်ကြားတဲ့ဘဝတစ်ခုကိုပိုင်ဆိုင်ခဲ့ဘူးတယ်အဲ့ဒါဟာကျွန်တော်တို့ရဲ့တတိယမြန်မာနိုင်ငံဆိုတာဒါလေးကိုကျွန်တော်နည်းနည်းလေး highlight လုပ်ချင်တာပါနောက်စရုထအလုံးသိပါတယ်1962ခုနှစ်စစ်တပ်ကအာဏာသိမ်းလိုက်တဲ့အချိန်တနည်းအားဖြင့်ကျွန်တော်တို့ပိုင်တဲ့နိုင်ငံတော်အာဏာအာဓမအကြမ်းဖက်တဲ့နည်းနဲ့ဓမြတိုက်ခံလိုက်ရတဲ့အချိန်အဲ့ဒီအချိန်ကနေစပြီးဒီဘက်ခေတ်နိုင်ငံတော်အာဏာအကြောင်းကျွန်တော်အတူချုပ်ကလေးပြောချင်ပါတယ်အဲ့တော့1962ခုနှစ်မှာအာဏာသိမ်းလိုက်တယ်
ဆရာပြောတဲ့အထက်မှာပါပါတယ်တကယ်တော့အာဏာသိမ်းစရာအကြောင်းဘာမှမရှိပါဘူးရှမ်းကစပြီးတော့ဖက်ဒရယ်တောင်းပါတယ်ရွက်ောက်ပွဲပြီးပြီးဦးနုနိုင်ပြီးဦးနုနိုင်တာနဲ့ဦးနုစရင်ဆိုင်ရတဲ့ပြဿနာအဲ့ဒါပဲရှမ်းကစောင့်နေတာကြာပြီဟိုမှာလွတ်လာရေးကျွန်တော်တို့1948ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲစဉ်မရေးဆွဲခဲ့1948ခရက်ကပင်လုံကြီးလာကမှာခရက်ကဆွေးနွေးထားတာတွေရှိတယ်ပြည်တော်စုစနစ်သွားမယ်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ပေးမယ်တိုင်းရင်းသားတွေကိုစောတော့ကျွန်တော်ပြောတဲ့ဗိုလ်ချုပ်အောင်ဆန်းလွှတ်တော်မှာဖတ်သွားတဲ့အခြေခံမှု9ချက်ထဲမှာလဲနံပါတ်1ကအဲ့ဒါပဲတိုင်းရင်းသားတွေကိုကိုယ်ပိုင်အုပ်ချုပ်ခွင့်ပေးမယ်ဆိုတာပါတယ်အဲ့ဒါမရသေးဘူးဒီမှာပြည်တွင်းမှာမငြိမ်မသက်ဖြစ်နေလို့ရှမ်းကလည်းပါဇက်ပိတ်နေရတယ်မတောင်းနိုင်ဘူးအခုတော့ရွေးကောက်ပွဲလည်းပြီးသွားပြီအိမ်ဆောင်အစိုးရလည်းဆင်းသွားပြီဦးနုပြန်တက်လာပြီဒါလူလူရွေးတဲ့အစိုးရဆိုတော့အဲ့ဒီမှာစစကားပြောတယ်ကချင်ကလည်းစကားပြောတယ်အဲ့တော့ဆွေးနွေးနေကြပြီဆွေးနွေးနေတာတော်တော်ကိုပြေလည်နေပါပြီအပေးယူဦးနုကနိုင်ငံရေးအမတပန်းတတ်တဲ့သူပါဘာအပေးယူလို့တတော်ဆိုတော့ဟုတ်ပြီကိုယ်ပိုင်အုပ်ချုပ်ခွင့်ပေးမယ်တခုရှိတယ်ခမားတို့တိုင်းရင်းသားတွေဘက်ကလည်းခွဲမထွက်ပါဘူးဆိုတဲ့ဂရီကိုပေးဘာပြောလို့လဲဆိုတော့ကျွန်တော်ပုံမှန်199နဲ့200မှာ10နှစ်နေမယ်10နှစ်နေလို့မှမကြိုက်ရင်ခွဲထွက်ခွင့်ရှိတယ်လို့ပါတယ်1948ဖွဲ့စည်းပုံမှာအဲ့ဒါကိုဦးနုကဖျက်ချင်တယ်ဘယ်တော့မှခွဲမထွက်ဘူးဆိုတဲ့ဂရီကိုတိုင်းရင်းသားတွေဘက်ကလိုချင်တယ်အဲ့ဒါကိုဖွဲ့စည်းပုံတွေကဖျက်ချင်တယ်တိုင်းရင်းသားတွေကအဲ့ဒါကိုသဘောတူတယ်အပြန်အလှန်အဖြစ်ကျွန်တော်တို့ကလည်းကိုယ်ပိုင်အုပ်ချုပ်ခွင့်တွေပေးမယ်ဆိုတော့ဆွေးနွေးဝဲရအောင်မြင်ပြီအောင်မြင်တဲ့အတွက်လောက်ရမယ်နောက်တစ်ဆင့်ကဖွဲ့စည်းပုံပြင်ဖို့ပဲလောက်ရတော့မယ်အဲ့တော့အဲ့ဒီဖွဲ့စည်းပုံကိုပြင်ဖို့အတွက်အစည်းအဝေးကိုနောက်တစ်ချိန်အစည်းအဝေးကိုမတ်လ9ရက်နေ့မှာလုပ်မယ်မတ်လ2ရက်နေ့ညနေ4နာရီမှာတိုင်းပြည်ကိုရေဒီယိုကနေကြေညာသွားပြီပြည်လည်နေပြီနောက်တစ်ဆင့်ကဖွဲ့စည်းပုံပြင်ဖို့ပဲကြံတော့တယ်အဲ့ဒီညမှာပဲကျွန်တော်တို့အာဏာအသိမ်းခံလိုက်ရတယ်အဲ့တော့အာဏာအသိမ်းခံလိုက်ရတဲ့အကြောင်းရင်းလေးလည်းကျွန်တော်စကားစမ်းပြီးလို့ထည့်ပြောသွားတာပါအဲ့တော့အဲ့လိုအာဏာသိမ်းလိုက်တဲ့1962ခုနှစ်ကနေစပြီးတော့ခုနဆရာပြောတာပါတယ်1964အမျိုးသားစည်းလုံးညီညွတ်ရေးကိုကာကွယ်သည့်ဥပဒေဆိုပြီးတော့အဲ့ဒီကနေအသင်းအဖွဲ့တွေအကုန်ဖျက်ပလိုက်တယ်ပါတီတွေကိုဖျက်လိုက်တယ်နောက်ဘာအဖွဲ့မှလည်းဖွဲ့လို့မရတော့ဘူးထောင်လို့မရတော့ဘူးတရင်စာလွတ်လပ်ခွင့်ကျွန်တော်တို့ရုပ်သိမ်းလိုက်တယ်နိုင်ငံတော်ရဲ့အချုပ်အခြာအာဏာ3ခုစလုံးကိုစစ်ဘရင်စစ်အာဏာရှင်ဦးနေဝင်းကအလုံးချုပ်ကင်လိုက်တယ်အဲ့ဒီနေ့ကနေစပြီးကျွန်တော်တို့ရဲ့စရုပ်ထမြန်မာနိုင်ငံတော်စပါတယ်အဲ့တော့စရုပ်ထမြန်မာနိုင်ငံတော်ဟာကာလတော်တော်ကြာသွားပါတယ်နှစ်90လောက်49နှစ်နှစ်90လောက်အလုံးပေါင်းကြာသွားပါတယ်ခုနကဆရာခစ်တင်နဲ့ပိုင်းပြီးတော့ပြောသွားပြီးသားပါ62နှစ်ကနေဟလာ sorry 62နှစ်ကနေတော်လန်ရေးကောင်စီအစိုးရဆိုပြီးတော့သူ82နှစ်အထိဆယ်နှစ်အုပ်ချုပ်တယ်ပြီးတော့83-4ကိုကြာကာလအသွင်ကူးပြောင်းရေးကာလဆိုပြီးတော့2နှစ်အဲ့ဒီကနေပြီးတော့တပါတီအာဏာရှင်စနစ်အဲ့ဒါ88သွားတယ်ပေါ့ဗျာအဲ့ဒီကနေတခါဒုတိယအကြိမ်စစ်တပ်ကအာဏာပြန်သိမ်းပြီးတော့နောက်ထပ်20လောက်ဆက်အုပ်ချုပ်တော့အဲ့ဒီနှစ်ပေါင်း20လုံးလုံးဟာအာဏာကိုလူတူးတယောက်ထဲရဲ့လက်ထဲမှာပဲထားတယ်ပထမ26နှစ်အာဏာသိမ်းတဲ့ဥနေဝင်အာဏာသိမ်းတဲ့1962ကနေ88အထိ26နှစ်ကိုဥနေဝင်တယောက်ထဲကပဲပထမ14နှစ်ကိုဒေါ်လာရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးနေဝင်းဆိုတဲ့နာမည်နဲ့ကင်ပြီးကျင့်သုံးတယ်ဒုတိယ12နှစ်ကိုကြာတော့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဥက္ကဋ္ဌနိုင်ငံတော်သမရဦးနေဝင်းဆိုတဲ့နာမည်နဲ့တယောက်တည်းကပဲ26နှစ်နိုင်ငံတော်အာဏာကိုကင်တွယ်ကျင့်သုံးခဲ့တယ်ဗမာမင်းတွေဖုံးတကူကြီးတာတဲ့တောင်တာပါတယ်အဲ့ဒီလောက်ထိအောင်ဦးနေဝင်းကတိုင်းပြည်ကိုခင်းနေချုပ်ချက်အုပ်ချုပ်နိုင်တဲ့အခွင့်အလမ်းရခဲ့ပါတယ်88သူပြီးသွားတဲ့အခါကျတော့အာဏာသိမ်းကောင်းဆောင်ဘူဆောမောင်တက်လာပါတယ်ဘူဆောမောင်ကဂရီပေးတယ်ကြာကြာသူမသိမ်းပါဘူးခင်ဗျားတို့ကျွန်တော်တို့အစိုးရအဖွဲ့ကိုကြည့်လိုက်တဲ့ဝင်းကြီး၈ယောက်ပဲရှိတယ်လူနည်းနည်းလေးနဲ့ဖွဲ့ထားတယ်အဲ့ဒါအတိတ်ပဲကနိုင်ငံတော်အာဏာကိုကျွန်တော်တို့ကြာကြာမသိမ်းဘူးလို့ပြောချင်တာအများဆုံးလွှဲပေးမယ်လို့ပြောချင်တာရကောက်ပွဲအများလှုပ်ပေးမယ်ပြောတယ်လှုပ်ပါတယ်အာဏာသိမ်းပြီးရပိုင်းအတွင်းမှာပဲနိုင်ငံရေးပါတီတွေမှတ်ပုံတင်မှုဥပဒေပြဋ္ဌာန်းတယ်ချက်ချင်းပဲအစိုးရအဖွဲ့တစ်ဖွဲ့အနေနဲ့မလွယ်ဘူးသူလှုပ်တာအယံမြန်လွန်းတယ်ရကောက်ပွဲဥပဒေပြဋ္ဌာန်းပေးတယ်တစ်နှစ်အတွင်းမှာရကောက်ပွဲဥပဒေပြဋ္ဌာန်းပေးတယ်နှစ်နှစ်မပြည့်ခင်မှာရကောက်ပွဲလှုပ်ပေးတယ်အယံမြန်တယ်အဲဒါပေမဲ့ရကောက်ပွဲပြီးတဲ့နောက်တော့အမျိုးမျိုးကျွန်တော်တို့အပြောင်းအလဲတွေဖြစ်သွားတယ်
သူကတော့အာနာလွှဲမယ်လို့တဖွားဖွားပြောနေတယ်ပြောလို့မကပြောတဲ့အခါကျတော့သူ့ကိုကြမ်းမာရေးမကောင်းလို့ဆိုအငိမ့်စားပေးလိုက်တယ်သိတ်မကြပါဘူးဆုံးသွားရှာတယ်အဲ့တော့ဒါလည်းပဲကျွန်တော်တို့တမိုင်းမှာတစ်ခုရှိပါတယ်ပိုစောမောင်ဘာလုပ်ခဲ့တယ်လဲပိုစောမောင်ဘာကြောက်အဲကြမ်းမာရေးချိုယွင်းသွားတယ်လဲဘာကြောင့်ဆုံးသွားတယ်လဲဒီဟာလဲတစ်ချိန်မှာတော့မေးစရာမေးခွန်းနေဖြစ်လာပါလိမ့်မယ်အဲ့တော့ပိုစောမောင်နောက်ရောက်သွားခြင်းနဲ့အတူကျွန်တော်တို့ရဲ့နိုင်ငံရေးအခြေအနေလည်းအကြီးအကျယ်ပြောင်းလဲသွားတယ်ရွေးကောက်ပွဲအတိုင်းရတဲ့ NLD ပါတီရရဆက်ဆက်ဖိနှိပ်ခံရတယ်နိုင်ငံတော်အာဏာကိုပြန်လဲအနှင်းဖို့ကိစ္စကိုလုံးဝနောက်ဆုတ်သွားတယ်အကြောင်းအမျိုးမျိုးပြပြီးတော့2008ဖွဲ့စည်းပုံချင်အုပ်တွေကိုရေးမယ်ဆိုပြီးတော့သူတို့အချိန်ဆွဲလိုက်တယ်စံကားနဲ့နှိပါအချိန်ယူပြီးတော့ဖွဲ့စည်းပုံချင်အုပ်တွေကိုသူတို့ရေးတယ်အဲ့ဒီကြားကာလတစ်လျှောက်လုံးကျွန်တော်တို့ကိုအကြီးအကျယ်ရရဆက်ဆက်ဖိနှိပ်အုပ်ချုပ်ခဲ့တယ်လူတွေအများအပြားဘာအပြစ်မှမရှိဘဲနဲ့ပုံမှန်အမျိုးမျိုးနဲ့ထောင်ချခံခဲ့ရတယ်။ဒါတွေအလုံးကတော့ခင်ဗျားတို့လက်လန်းပြီးနေပြီ၊သိနေတဲ့အကြောင်းအရာတွေဖြစ်တော့ကျွန်တော်အကျဉ်းမချဲ့တော့ပါဘူး။အဲ့တော့ကျွန်တော်တို့ရဲ့စရုပ်ထမြန်မာနိုင်ငံဟာကျွန်တော်တို့ရဲ့တမိုင်းမှာအဆိုးဝါးဆုံးကာလ250လို့ပြောလို့ရပါတယ်။လူလူချင်းတူတူရရဆက်ဆက်အုပ်ချုပ်ခံခဲ့ရတဲ့ကာလပဲ။ဟလာဒီကာလထဲမှာကျွန်တော်တို့ဗမာပြည်မှာနေခဲ့ရတယ်ဟလာကျွန်တော်တို့နိုင်ငံခြားထွက်တယ်ကျွန်တော်ပထမဦးဆုံးအကြိမ်နိုင်ငံခြားထွက်တော့ကျွန်တော်သားကျောင်းအဖို့စင်ကာပူကိုလာတာ2005ခုနှစ်မှာဗမာပြည်လေရင်ခွင်းလေးမြတ်မထွက်မချင်းကျွန်တော်ယင်လေးနေတယ်စိတ်ထဲမှာစင်ပြေပါမလားဆိုရဲခံစားနေဘယ်အချိန်မှငါပြန်ခေါ်ထားလိုက်ရမလဲမသွားဘူးလို့ပြောမလားပိုက်ဆံလေးကလည်းပါသေးတယ်သားကျောင်းအဖို့ဒီပိုက်ဆံကျောင်းမဲငါအဖမ်းခံရမလားခလေးဒုက္ခဖြစ်မှာဆိုလို့ခလေးပဲပေးထားအကုန်ကိုကယူထားတယ်ခလေးကနှစ်ယောက်ပါတယ်အဲ့ဒီပိုက်ဆံအလုံးကကိုရှိမှာဒါနဲ့ပြစိတ်ထဲမှာပေါ့လေကျွန်တော်အများကြီးခံစားနေရတယ် stress တွေကလေးတွေမသိအောင်နေတာပေါ့ဗျစင်ကာပူလေရင်ခွင်းဆင်းတဲ့အချိန်မှာကျွန်တော်တော်တော်ကိုလွတ်လပ်တဲ့ခံစားခွင့်ကျွန်တော်ခံစားလိုက်ရတယ်ဗမာနိုင်ငံသားတယောက်ဟာဗမာနိုင်ငံမှာကျဉ်ကျပ်နေပြီးတော့တခါမှမရောက်ဘူးတဲ့အင်မတန်စီးကန်းကြီးပါတဲ့ဇရွေးတောင်အရမ်းမထွေးရဘူးဆိုတော့စင်ကာပူရောက်တဲ့အချိန်မှာကျွန်တော်တော်တော်လေးကိုလွတ်လပ်ပေါ်ပါသွားတယ်အဲ့ဒီကနေကျွန်တော်ပြန်လာသူသားတို့ကအဲ့ဒီကလီမန်တီမှာနေတယ်ပေါ့ဗျနောက်တနေ့မနေ့ကကျွန်တော်အမတန်ပူပါနဲ့ကိုစီသူတို့ရဲ့ဘာကြီးဘာတွေပေါ့ဗျာသူအမေရဲ့အကိုဥတည်အေးကျွန်တော်တငယ်ချင်းရှိပါတယ်သူကကျွန်တော်တွေ့ဆိုတော်တော်ပူပါနဲ့လို့သူကဖုန်းဆက်လာတယ်ဖုန်းဆက်လာတဲ့အခါကျတော့ဥကိုနီးဘယ်လိုလဲအဆင်ပြေရလားဒါကျွန်တော်ကြုံလို့ပြောတာပါဥတည်အေးဘေးမှာဥချင်းမြင့်ရှိနေတယ်ဗမာပြည်မှာသူတို့ကကျွန်တော်ကလမ်းလျှောက်နေအဲ့ဒီအချိန်မှာတယ်လီဖုန်းဝင်လာတယ်ဟာဥကိုနီးဥတည်အေးရဲ့တာညင်းညီးတန်လွင်ညင်းညီးရှိကိုဖုန်းကဝင်လာတယ်ညီညီကကျွန်တော်ဖုန်းပေးတယ်ဒီမှာသူ့အဖေကပြောချင်တယ်တဲ့ဆိုတော့ကျွန်တော်ကဖုန်းလေးကင်လိုက်တော့ဆရာပထမဦးဆုံးဆရာဦးတင်ကျွန်တော်မေးတယ်မေးခွန်းကဆရာဘယ်လိုလဲတဲ့အချိန်နေစင်ကာပူရောက်သွားတော့ကျွန်တော်ရဲ့ first trip ပထမဦးဆုံးနိုင်ငံရောက်ဖို့တော့ကျွန်တော်ရဲ့ခံစားချက်ကလေးမေးချင်တော့ကျွန်တော်ကိုကျွန်တော်လူဆိုတာကျွန်တော်အခုမှသိရပါတယ်ဆရာလို့ကျွန်တော်ကတယ်လီဖုန်းနဲ့ကနေပြောလိုက်တယ်ဆိုတော့ဟုတ်တယ်အေးကစပီကာဖုန်းဖွင့်ပြီးတော့ပြောနေတယ်။သူကသူ့ရုံးခန်းထဲကနေစပီကာဖုန်းဖွင့်ပြောနေတယ်။ဘေးမှာဦးကြည်မြင့်ရှိတယ်။ဦးကြည်မြင့်ကမြန်မာစာဆရာ။ကျွန်တော်ကလာကြီးခေါ်တယ်။ဟဲ့အောင်ကလာကြီးတဲ့။မင်းကိုမင်းလူဆိုတာအခုမှသိသလားကွာဆိုသူကဘေးကဝင်နောက်သေးတယ်။အဲ့တော့ကျွန်တော်ကဘာကိုပြောချင်တာတော့ကျွန်တော်ပြန်တော့ရှင်းပြပါတယ်။လူတယောက်လို့ကျွန်တော်ကိုကျွန်တော်ခံစားလိုက်ရတာ။နိုင်ငံသားကိုရောက်တော့မှဒီကလူတွေကျွန်တော်တို့အပေါ်မှာတကယ်အပြည့်အဝလူလိုဆက်ဆံတာဟုတ်။ကျွန်တော်တို့ကိုတိုင်းပြည်မှာကိုလူလိုဆက်ဆံမခံဘူး။လွတ်လွတ်လပ်လပ်မနေရဘူး။ရောက်တဲ့အချိန်မှာဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဆိုတဲ့ခံစားချက်မရှိဘူးအဲ့တော့အဲ့ဒါလိုလူတယောက်ဖြစ်ရတဲ့အရသာဒင်ပြစ်ချက်ပြီကိုစပြီးတော့ခံစားလိုက်ရတာအခုမှပဲဗျာလို့ကျွန်တော်ကဒါကိုပြောချင်တာပါအဲ့တော့ကျွန်တော်တို့ဟိုမှာနေခဲ့ရတဲ့ဘဝဟာခင်ဗျားတို့လည်းသိပါတယ်အဲ့တော့အဲ့ဒီအခြေအနေဟာကျွန်တော်တို့ရဲ့စရုပ်ထမြန်မာနိုင်ငံတော်ပါပဲအမတမဝင်းနေစရာကောင်းတဲ့အမတမဆွေးမြေ့စရာကောင်းတဲ့ပြဿနာပေါင်းစုံလူတိုင်းလူတိုင်းကိုစီကိုစီခံစားရတဲ့ခစ်ဆိုးစနစ်ဆိုးကြီးတခုဟာကျွန်တော်တို့မြန်မာနိုင်ငံသားတွေရဲ့စရုပ်ထမြန်မာနိုင်ငံပါပဲကောင်းပြီကျွန်တော်တို့အဲ့ဒီခစ်ကာလ၄ခုစလုံးအတူချုပ်လိုက်ပထမဗမာနိုင်ငံတော်နိုင်ငံတော်အာဏာဟာဘရင်ဆိုတဲ့ပုဂ္ဂိုလ်တဦးရေရယူထားတယ်ဒုတိယမြန်မာနိုင်ငံတော်အင်္ဂလိပ်အုပ်ချုပ်တဲ့ခေတ်မှာအင်္ဂလိပ်အစိုးရကနိုင်ငံတော်အာဏာကိုသိမ်းပိုက်ထားတယ်။သူစီမံတယ်လို့ကျွန်တော်တို့ကနေခဲ့ရတယ်။တတိယမြန်မာနိုင်ငံတော်ဒီမိုကရေစီနိုင်ငံကျွန်တော်တို့ရွေးတဲ့အစိုးရကကျွန်တော်တို့ကိုအုပ်ချုပ်တယ်။
ကျွန်တော်တို့တင်မြောက်ထားတဲ့လူတွေကပဲကျွန်တော်တို့ကိုအုပ်ချုပ်တယ်ကျွန်တော်တို့ကြိုက်တဲ့လူပဲကျွန်တော်တို့ကိုအုပ်ချုပ်ခွင့်ရတယ်နိုင်ငံတော်အာဏာကျွန်တော်တို့ပြည်သူလူထုလက်ထဲမှာရှိတယ်တတရမြန်မာနိုင်ငံတော်ကျွန်တော်တို့နိုင်ငံတော်အာဏာကိုပိုင်တဲ့နိုင်ငံတော်ရဲ့နိုင်ငံတော်အာဏာကို1962ခုနှစ်မှာအထမသိမ့်ယူလိုက်ပြီးတော့စစ်လုထမြန်မာနိုင်ငံတော်ကိုဥနေဝင်တည်ထောင်တယ်နိုင်ငံတော်အာဏာကိုသူအထမလူယူသွားတယ်အဲ့တော့ဒီလေးခင်မှာပထမမြန်မာနိုင်ငံတော်ရှင်မင်းခက်မှာနိုင်ငံတော်အာဏာဟာဘရင်တွေပိုင်တဲ့ပစ္စည်းလို့သတ်မှတ်ပါတယ်ဒုတိယအင်္ဂလိပ်ကသူပိုင်တဲ့ပစ္စည်းလို့သတ်မှတ်ထားပါတယ်တတိယကျွန်တော်တို့ပြည်သူတွေပိုင်နေဆိုပြည်သူတွေခံစားရပါတယ်ပိုင်ခွင့်ရပါတယ်စစ်လုထဒီအာဏာကိုစစ်တပ်ကသူပိုင်တဲ့အာဏာဆိုပြီးတော့သိမ့်သွားပါတယ်ကျွန်တော်ဒီနေရာမှာတခုလောက်ပြောချင်ပါသေးတယ်တတိပြန်ရလို့ပါအဲ့ဒီနိုင်ငံတော်အာဏာဘယ်သူပိုင်တိုက်တယ်ဘယ်သူပိုင်ရမယ်ဆိုတဲ့သဘောတရားကို1949လွတ်လပ်ရေးမယူခင်ရေးခဲ့တဲ့ကျွန်တော်အစပိုင်းမှာပြောခဲ့တဲ့1949ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဏ္ဍန်းမှာပါတယ်နောက်လွတ်လပ်ရေးကြေညာစာတမ်းဆိုတာတခုရှိသေးတယ်1949စက်တင်ဘာလ24ရက်နေ့မှာလွတ်တော်ကအတည်ပြုတာ3ခုရှိတယ်1949ဖွဲ့စည်းပုံအခြေခံဥပဒေပြီးတော့လွတ်လပ်ရေးကြေညာစာတမ်းပြီးတော့နိုင်ငံတော်တချင်းသုံးခုအဲ့ဒီမှာလွတ်လပ်ရေးကြေညာစာတမ်းမှာစာပိုင်းနံပါတ်5မှာပါပါတယ်မြန်မာနိုင်ငံဟာပမာနိုင်ငံလို့ရေးတယ်ပမာနိုင်ငံဟာလူတဦးတယောက်ပိုင်တဲ့နိုင်ငံမဟုတ်ဘူးတဲ့ဒုတိယဆက်ရေးတယ်တစ်ဆက်တည်းပဲဒီတိုင်းပဲမြန်မာနိုင်ငံဟာလူတစုတစ်ဖွဲ့ပိုင်တဲ့နိုင်ငံမဟုတ်ဘူးတဲ့တတိယစလုံးချက်မှာမြန်မာနိုင်ငံဟာမြန်မာနိုင်ငံသားတိုင်းရင်းသားအားလုံးပိုင်တဲ့အမွေအနှစ်သာဖြစ်တယ်ဆိုပြီးတော့သူတို့ရေးထားပါတယ်အဲ့တော့ပမာနိုင်ငံဟာလူတယောက်ပိုင်တဲ့နိုင်ငံမဟုတ်ဘူးလူတစုပိုင်တဲ့နိုင်ငံလည်းမဟုတ်ဘူးပမာနိုင်ငံသားအားလုံးပိုင်တဲ့နိုင်ငံဖြစ်တယ်လို့ကျွန်တော်တို့ပမာနိုင်ငံရဲ့လွတ်လပ်ရေးကြေညာစာတမ်းမှာအင်္ဂလိပ်အစိုးရရှိကလွတ်လပ်ရေးယူစဉ်အခါကရေးဆွဲခဲ့တဲ့လွတ်လပ်ရေးကြေညာစာတမ်းမှာဒီတိုင်းရေးထားတယ်ပြီးတော့1949ဖွဲ့စည်းပုံချာဥပဒေပုံမှန်3မှာနိုင်ငံတော်အာဏာဟာနိုင်ငံသားများထံမှာပဲတည်တယ်တဲ့တနည်းအားဖြင့်နိုင်ငံတော်အာဏာရဲ့ပင်ရင်းပိုင်ရှင်ဟာနိုင်ငံသားတွေဖြစ်တယ်လို့တိတိကျကျရေးထားတယ်အဲ့ဒါပုံမှန်3ပုံမှန်4မှာပဲလို့ရေးထားသလိုဥပဒေပြုအဖွဲ့အုပ်ချုပ်ရေးအဖွဲ့နဲ့တရားရေးအဖွဲ့တို့ဟာနိုင်ငံသားတွေပိုင်တဲ့နိုင်ငံတော်အာဏာကိုနိုင်ငံသားတွေကိုစားခါယူကျင့်သုံးတဲ့သူတွေဒါဖြစ်တယ်သူတို့မပိုင်ဘူးပိုင်တာကျွန်တော်တို့ပိုင်တယ်သူတို့ကကျွန်တော်တို့ကိုစားသုံးဆွဲသူဒါဖြစ်တယ်အဲ့ဒါလို့ရှင်းရှင်းလင်းလင်းရေးခဲ့တယ်ပြောချင်တာကဒီမိုကရေစီနိုင်ငံမှာနိုင်ငံတော်အာဏာကိုကျွန်တော်တို့ပိုင်တယ်ပြည်သူတွေပိုင်တယ်ပြည်သူကြိုက်တဲ့လူပဲတိုင်းပြည်ကိုအုပ်ချုပ်ရမယ်ပြည်သူမကြိုက်ရင်အချိန်မရွေးသူ့ကိုဖြုတ်ချခွင့်ရှိတယ်ပြည်သူကြိုက်မှသူတို့အုပ်ချုပ်ခွင့်ရမယ်ဘာကြောင့်လို့ဆိုတော့နိုင်ငံတော်အာဏာကိုပြည်သူပိုင်လို့ဒီအာဏာကိုပြည်သူရွေးတဲ့လူပဲသုံးဆွဲရမယ်ဆိုတဲ့သဘောတရားအပေါ်အခြေခံထားတယ်အဲ့တော့ဒီလိုနဲ့ကျွန်တော်တို့မြန်မာနိုင်ငံကိုတိဆောက်ခဲ့တယ်အဲ့ဒါတတိယမြန်မာနိုင်ငံတော်အဲ့လိုတိဆောက်ခဲ့တယ်အဲ့တော့ဒီကနေ့ကျွန်တော်တို့ကပြင်ဆင်မှမြန်မာနိုင်ငံတော်ကိုသွားဖို့ဘသူကစ change လုပ်တယ်လဲဆိုတော့အဲ့ဒီနိုင်ငံတော်အာဏာကိုနှစ်ပေါင်း50ယူထားတဲ့တမတော်ကပဲ change တစ်ခုလုပ်မယ်ဆိုပြီးသူတို့ရွှေ့တဲ့အရွှေ့ပဲဘာနဲ့ရွှေ့တယ်လဲဆိုတော့2008ဖွဲ့စည်းပုံနဲ့ရွှေ့တယ်2008ဖွဲ့စည်းပုံဟာနိုင်ငံတော်အာဏာကိုနှစ်ပေါင်း50သိမ်းပြီးအုပ်ချုပ်ထားတဲ့တပ်မတော်ကအပြောင်းအလဲတစ်ခုလုပ်ဖို့ဖန်တီးထားတဲ့အစီအမံတစ်ခုဖြစ်ပါတယ်အဲ့တော့ကောင်းပြီအာဏာသိမ်းတပ်မတော်ကတည်ထောင်ခြင်းနဲ့ပြင်ဆင်မှမြန်မာနိုင်ငံတော်ကဘယ်လိုနိုင်ငံတော်မျိုးလဲခမရတို့ကျွန်တော်တို့လိုချင်တဲ့တိဆောက်ခြင်းနဲ့ပြည်တော်စုပြည်စမမြန်မာနိုင်ငံဟာဘယ်လိုနိုင်ငံမျိုးဖြစ်ချင်တယ်လဲအဲ့ဒါအခုကျွန်တော်ဒါနောက်ဆုံးဆွေးနွေးမယ်အကြောင်းအရာပဲပြီးရင်ကျွန်တော်တို့ panel talk မှာဆွေးနွေးနိုင်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေကညွှန်ပြတဲ့သူတို့သွားမဲ့ပြည်စမမြန်မာနိုင်ငံတော်ကဘယ်လိုနိုင်ငံတော်လဲခရုစဉ်းစားမယ့်အချက်ကတစ်ချက်တည်းပဲနိုင်ငံတော်အာဏာကိုဘယ်နှမ်းမှာထားမှာလဲဘယ်သူစီမှာထားမှာလဲဒါအဓိကချက်ပဲ
တော့2008ဖွဲ့စည်းပုံအခြေအားဥပဒေကိုဖတ်လိုက်လို့ရှိရင်အခြေခံမူတွေကိုဖတ်လိုက်လို့ရှိရင်เนาะပုံမှန်တွေနဲ့ကျွန်တော်ရှင်းမှာဆိုလို့ချုပ်ပြောပါမယ်နိုင်ငံတော်ရဲ့ဥပဒေပြုအာဏာကိုပြည်တော်စုလွှတ်တော်ကိုအနှင်းနယ်လို့ရေးထားပါတယ်ပုံမှန်7နှစ်ပေါ့ဗျာနိုင်ငံတော်ရဲ့အုပ်ချုပ်မှုအာဏာတမရကိုအတ်တယ်လို့ရေးထားပါတယ်တရားစီရင်အာဏာကတော့ပြည်တော်စုတရားလွှတ်တော်ချုပ်ကိုအတ်တယ်လို့ရေးထားပါတယ်အဲ့ဒါတွေအားလုံးကကျွန်တော်တို့အခန်း1အခြေခံမူမှာပါပါတယ်အဲ့တော့ကြည့်လိုက်လို့ရှိရင်နိုင်ငံတော်အာဏာကိုပြည်သူလူထုကိုအထားတရောင်ရောင်ရေးပါတယ်အဲ့ဒီမှာရှင်းရှင်းလင်းလင်းရေးတဲ့ပုံမှန်လေးတစ်ခုရှိတယ်ပုံမှန်4ပုံမှန်4မှာနိုင်ငံတော်အာဏာဟာနိုင်ငံသားများထံမှသက်ဆင်း၍နိုင်ငံတော်၌တည်သည်တဲ့နိုင်ငံသားများထံမှသက်ဆင်း၍နိုင်ငံတော်၌တည်သည်ဒါသူရေးထားတဲ့အတိုင်းပဲဟိုရှေ့မှာဗိုလ်ချုပ်ရေးခဲ့တဲ့ဖွဲ့စည်းပုံကနိုင်ငံသားတွေပိုင်နေလို့ရေးတယ်အဲ့ဒီဥပဒေပြုအဖွဲ့ဆိုတာနိုင်ငံသားတွေကိုစားအလုပ်လုပ်နေတဲ့အဖွဲ့သူတို့မပိုင်ဘူးဆိုတာရှင်းအောင်ရေးတယ်ပုံမှန်3နဲ့4မှာအခုဒီမှာကျတော့နိုင်ငံသားများထံမှဆင်းလာတယ်နိုင်ငံတော်ဝမှာတည်တယ်ဆိုတော့ကျွန်တော်တို့ပိုင်တယ်လို့ရှင်းရှင်းလင်းလင်းမရေးဘူးကျွန်တော်တို့ရှိရဆင်းလာတယ်ဆိုတော့ကျွန်တော်တို့ပိုင်တယ်လို့ပြောမယ်ဆိုလဲပြောလို့ရတယ်လေကျွန်တော်တို့ရှိရဆင်းသွားတာကိုအဲ့တော့ကျွန်တော်တို့ပိုင်တာပေါ့ဒါပေမဲ့ကျွန်တော်တို့ရှိရဆင်းသွားပြီလေမရှိတော့ဘူးလေအဲ့တော့ तू ကပြောမယ်ဟာခင်ဗျားတို့ရှိရဆင်းခဲ့ပြီကျုပ်တို့ရှိရောက်နေပြီဆိုရင်နိုင်ငံတော်အာဏာကအဲ့ဒီလိုလေမရှင်းမလင်းရေးထားတယ်ဒါကမရှင်းမလင်းရေးတာတော်သေးတယ်သူ့ပဲကိုယ်ပဲပြောလို့ရသေးတယ်လေဟေ့တို့ရှိရဆင်းလာမလို့တို့ပိုင်နေလို့ပြောလို့ရသေးတယ်ဟာမဟုတ်ဘူးဗျခင်ဗျားတို့ရှိရဆင်းလာတာကျုပ်တို့ရှိရောက်သွားပြီဒါဟိုဘက်ဒီဘက်ပြောနိုင်တယ်ဒါပေမဲ့ပြောမရတဲ့ညင်းမရတဲ့ပုံမှန်တွေကရှိပြန်ရောဟုတ်ပြီကဲကြည့်အောင်ဒါဆိုရင်လဲနိုင်ငံတော်အာဏာအပိုင်ပိုင်၃ပိုင်တွေ့မယ်တဲ့ဥပဒေပြုအာဏာစောစောကပြောတဲ့ပုံမှန်ဆက်နဲ့ပြည်တော်စုလွှတ်တော်မှာတည်တယ်တဲ့တေချာနောက်ဖတ်ကြည့်တယ်ပြည်တော်စုလွတ်တော်ကိုဘယ်လိုဖွဲ့ရမှာတော့ပြည်တော်စုလွတ်တော်ကိုဖွဲ့တော့အမျိုးသားလွတ်တော်နဲ့ပြည်သူလွတ်တော်200ပေါင်းလိုက်တာပေါ့ဗျာအဲ့တော့အမျိုးသားလွတ်တော်ကိုလူ440နဲ့ဖွဲ့မယ်တဲ့330ကိုခင်ဗျားတို့ပြည်သူတွေရွေးတဲ့130ကတော့ကျုပ်ကကာကွယ်ရေးဥကျုပ်ကခန့်မယ်ဆိုတော့440မှာ330ကလူတို့ကရွေးမယ်130ကလူတစ်ယောက်ကခန့်မယ်ကာကွယ်ရေးဥကျုပ်ကခန့်မယ်အမျိုးသားလွတ်တော်တရားနဲ့56ယောက်ခဲရုပ်ပြည်သူလူထုကရွေးကျွန်တော်တို့က56ယောက်ခတ်မယ်လေးပုံတစ်ပုံပေါ့နော်ကာကွယ်ဥချုပ်ကခတ်မယ်ဆိုတော့လွတ်တော်တရားပေါင်းတော့664ယောက်ရှိတယ်464ယောက်ကကျွန်တော်တို့အယတ်သားတွေရွေးထားတဲ့အမှတ်ခုက166ယောက်ကတော့ကာကွယ်ဥစည်းချုပ်ဆိုတဲ့လူပုဂ္ဂိုလ်တဦးကခန့်ထားတဲ့တမတော်သား90လဲတွေလေးပုံပုံတစ်ပုံပေါ့အဲ့ဒီတော့နိုင်ငံတော်အာဏာကိုလွတ်တော်ကပိုင်တယ်လွတ်တော်မှာထိုင်မဲ့အမတ်ရဲ့၄ဘုံတဘုံကို၄ဘုံ၃ဘုံကိုလူလူကရွေး၄ဘုံတဘုံကိုလူတယောက်ကခံထားတယ်အဲ့တော့ဒီလွတ်တော်ရဲ့၄ဘုံတဘုံသောအာဏာတနည်းအားဖြင့်နိုင်ငံတော်ရဲ့ဥပဒေပြုအာဏာရဲ့၄ဘုံတဘုံကဘယ်သူလက်ထဲရောက်နေသလဲဆိုတော့ကာကွယ်ရေးဦးစီးချုပ်ဆိုတဲ့လူတယောက်ရဲ့လက်ထဲရောက်နေတယ်ရှင်းရှင်းလေးပုံမှန်109 141 161အဲ့ဒီ၃ခုမှာဖတ်အဲ့ဒီအတိုင်းပဲအတိအကျနိုင်ငံတော်အာဏာရဲ့၄ဘုံတဘုံကိုကာကွယ်ရေးဦးစီးချုပ်လို့ခေါ်တဲ့တမတော်အကြီးကတယောက်တည်းကိုအပ်ထားတယ်စင်နာကြီးကျွန်တော်တို့မှာလူတန်း60ရှိတယ်ဒါအကျံပြောတာတကယ်တော့ကြော်တယ်65တန်းလောက်ရှိတယ်လွတ်တော်မှာလူ664ယောက်ရှိတယ်အမတ်ကအရသား498ယောက်500ထားလိုက်တန်း60ကို500နဲ့စိုင်းတသိန်းထွက်တယ်တသိန်းနဲ့2000ထွက်တယ်ကျွန်တော်တို့အရသားတသိန်း2000ရှိမှအမတ်တယောက်ရတယ်တပ်မတော်သား5000ရှိတယ်အမတ်က166ယောက်ရှိတယ်စကြည့်လိုက် 3000 နဲ့200ယောက်တယောက်ထွက်တယ်ကျွန်တော်တို့အရသာတသိန်း2000မှာအမှတ်တယောက်ရတဲ့အချိန်မှာသူတို့ကလူ3000ကိုအမှတ်တယောက်နှုန်းနဲ့လွှတ်တော်ကြီးကိုစီးထားတယ်အဲ့တော့နိုင်ငံတော်ရဲ့ဥပဒေပြုအာဏာ၄ဘုံတစ်ဘုံကိုကာဝေးဥစုကိုပေးထားတယ်ကျွန်တော်တို့ကို၄ဘုံ3ဘုံပဲပေးတယ်၄ဘုံ3ဘုံကြီးတောင်ရလို့ပြောမနေနဲ့ဘာအလုပ်မှလုပ်လို့မရဘူးကျွန်တော်နောက်ဆက်ပြောမယ်ဟုတ်ပြီဥချုပ်ရေးအာဏာဥပမာ16မှာရေးထားတယ်နိုင်ငံတော်တမရသည်တဲ့နိုင်ငံတော်ဤအကြီးအကဲလည်းဖြစ်သည်အစိုးရအဖွဲ့ရဲ့အကြီးအကဲလည်းဖြစ်တယ်သူလိုရေးထားတယ်ဥပမာ58မှာလည်းဒီတိုင်းပဲနိုင်ငံတော်တမရဟာနိုင်ငံတော်ရဲ့အကြီးအကဲဖြစ်သည်လို့ရေးတယ်
Now, they are there, Guma. Sorry, they are Guza Guma. Tay it had a suya apway, a jigeha, Tamarapi de Lujitare. Hello, Time you, Ochoma, a suya. Pue, Eddie Sua apway, a jige, Tamara. Eddie Tamarago, Nanganoe, Ochomu, Anago, a de Ludua Yitare. So Tamarago or Genoruada, Pidrua Taya Yira Romo, Dodo Levetto, why don't you need a Tamarago, Pidu Yure Lupio Yamare? Piduluru, you read the Brahma. Again, Nangano Anashides. Era Pidu Mashidane, a Durubabe. Pidu, you read Lodoma Urebu Anashi, Era Piduma Anashidane, a Durube, Lodoma Canabe, Guitara, Majango, Pureluyar. Now look what Deloyar. Tamara Tunibe, Guitara, Majango, Pureluyar, not a canoe of Yumapo. Taboa, Tamarama Anashi, and Piduma Anashide, Rebe Trapper. Lodoma Anashi and Ale Piduma Anashides, a Rebe. Gaidaloso in General Tamarama. တကယ်အာနာရှိလာကြည့်အောင်စဉ်းစားဖို့စဉ်းစားနေလေရှိတယ်ဥမာတွေဖတ်ပြီးစဉ်းစားရင်လည်းရတယ်ဥမာပုံမှန်တစ်ခုနေရာ30နဲ့နှစ်ပေါ့ဗျဝင်ကြီးတွေကိုခန့်နိုင်တဲ့အာနာအဲ့တော့နိုင်ငံတော်သမ္မတဟာတကယ်တိုင်းပြည်ရဲ့အကြီးအကဲအစိုးရအဖွဲ့ရဲ့အကြီးအကဲမှန်ရင်ပြည့်လက်အောက်မှာအလုံးလုံးမဲ့ဝင်ကြီးတွေကိုဘယ်သူခန့်မလဲသူပဲခန့်ခန့်လို့ရတယ်အရေးမပါတဲ့ဝင်ကြီးအကုန်ခန့်လို့
ကာကွယ်ရေးပြည်ထရေးနဲ့နေဆက်ရေးရအဲ့ဒီအဖွဲ့အားလုံးကလက်နက်ကင်တဲ့အဖွဲ့ကြီးပဲအဲ့ဒီဝင်းကြီးသုံးဌာနရဲ့ဝင်းကြီးရောဒုတိယဝင်းကြီးရောသမရခန့်လို့မရဘူးကာကွယ်ရေးဥယျာဉ်ကခန့်မယ်အဲ့ဒီလိုကာကွယ်ရေးဥယျာဉ်ကခန့်တာကိုလွတ်တော်လဲညှင်းပယ်ခွင့်မရှိဘူးအဲ့ဒီလိုခန့်ထားတဲ့ဝင်းကြီးဒုဝင်းကြီးတွေကိုသမရမှာဖြုတ်နိုင်တဲ့အာဏာလဲမရှိဘူးအဲ့ဒီအတိုင်းရှင်းရှင်းလင်းလင်းပြပြသားသားရေးထားတယ်။အဲ့ဒီတော့ကျွန်တော်တို့သမရကြီးတွေနိုင်ငံအတွက်အင်မတန်အရေးကြီးတဲ့ဝန်ကြီး၃ပါးကာကွယ်ရေးဝန်ကြီးပြည်ထောင်ဝန်ကြီးနေဆိုင်ရေးဝန်ကြီးအဲ့ဒီဌာနများရဲ့ဒုတိယဝန်ကြီးများခအခွင့်မရှိဘူး။အဲ့ဒီအာဏာကာကွယ်ရေးဥစည်းကိုလုံးဝအုပ်သုံးအပြတ်ပေးထားတယ်။ခင်ဗျားတို့စဉ်းစားလို့ရအောင်ပြောတာပါ။ဆရာပြောတဲ့ထင်မှာပါတယ်ကာလုံ၁၁ယောက်နဲ့ဖွဲ့တယ်သမရဥက္ကဋ္ဌခံထားတယ်အဲ့ဒီ၁၁ယောက်ထဲမှာသမရကိုမဲပေးမဲ့လူက၂ယောက်ပဲရှိတယ်ဥညာဏ်ထွန်အယတ္တဒုသမရနဲ့နိုင်ငံကြီးရေးဝန်ကြီးဥဝတ္တမောင်လဲ၂ယောက်ပဲရှိတယ်သမရနောက်မှာ၂မဲသမရနဲ့ပေါင်းမှ၃မဲပဲရှိတယ်နောက်၂ယောက်ကလွတ်တော်ဥက္ကဋ္ဌ၂ယောက်ဘယ်သူမဲပေးမလဲမသိဘူးသမရပဲပေးပဲထားကြပါစို့နောက်ထပ်၆ယောက်ရှိသေးတယ်ကာကွယ်ရေးဝန်ကြီးသူတပည့်သူလက်အောက်ကဝင်တာဒုတိယကာကွယ်ရေးဝန်ကြီးပြီးတော့သူတပည့်သူခန့်ထားတဲ့ကာကွယ်ရေးဝန်ကြီးခုနဒုတိယကာကွယ်ရေးဦးစီးချုပ် sorry ပြောတာပါကာကွယ်ရေးဦးစီးချုပ်ဒုကာကွယ်ရေးဦးစီးချုပ်သူတပည့်နောက်ဒုတိယ sorry ကာကွယ်ရေးဝန်ကြီးသူခန့်ထားတယ်သူတပည့်ပြည်ထောင်ဝန်ကြီးသူခန့်ထားတယ်သူတပည့်နေဆိုင်ရေးဝန်ကြီးသူခန့်ထားတယ်သူတပည့်နောက်တမတော်သားဒုတိယတမရသူခန့်ထားတယ်သူတပည့်ကာကွယ်ရေးဦးစီးချုပ်နဲ့သူ့ရဲ့တပည့်၅ယောက်ကကာကွယ်ရေးနဲ့လုံခြုံရေးကောင်စီမှာပါနေတယ်ဆက်တမဲမှာသူက6မဲအဲ့တော့ကာကွယ်ဥစ္စုပ်ကအမိတ်အောက်မှာအလုပ်လုပ်ရတဲ့9ယောက်ကသူ့ကိုမလွဲမသွေထောက်ခံရမယ်ဘာမှဆရာပြောတဲ့ထဲမဲခွဲစရာမလိုဘူးကာကွယ်ဥစ္စုပ်ပြောတဲ့အတိုင်းပဲဖြစ်မယ်ဟုတ်သူ့ကိုထောက်ခံမယ်လို့9ယောက်ရှိတယ်သမရပြောသမရထောက်ခံမယ်လို့2ယောက်ပဲရှိတယ်ဆိုတော့တကယ်ဥချုပ်ရေးအာဏာကိုအမြင့်ဆုံးထိန်းချုပ်ထားတဲ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဟာတကယ်တော့ကာကွယ်ရေးဥစ္စုပ်ရဲ့လက်ထဲမှာရှိတယ်တိရထူးဆန်းတာရှိသေးတယ်ကျွန်တော်ဆရာ OBG ကတခါမေးတယ်အဲ့လိုပဲတရားပွဲတစ်ပွဲဟောနေတယ်ဆရာ OBG ကဆရာတခုလောက်မေးပြရသေးတယ်ဆရာဗာများလဲဆရာစာရေးဆရာကြီးတယောက်ကမေးမယ်ဆိုလန့်တော့လန့်သွားတယ်ကာခွေဥစ္စုပ်ကိုဘယ်သူကခန့်တယ်လဲတဲ့တိတ်ကောင်းနဲ့မေးကောဟာဆရာရဲ့လို့ကျွန်တော်ဟောတဲ့ထဲပါမသွားလို့သူကအဲ့ဒါကိုသိချင်လို့ပြိတ္တကူလည်းသိစေချင်လို့တော်တော်များများဝင်ကြီးတွေကိုသမရခတ်ပါတယ်ခေါနာက3ယောက်တော့အရေးကြီးတဲ့3ယောက်တော့ကာကွယ်ရေးဥစ္စုပ်ကခတ်တယ်။တမရကတရားသူကြီးတို့လည်းသူခတ်တယ်။တရားသူကြီးတွေလည်းသူခတ်တယ်။စင်းစစ်ချုပ်သူခတ်တယ်။ရှင့်နေချုပ်သူခတ်တယ်။အများကြီးပဲတမရခတ်နိုင်တဲ့အာဏာ။ဒါပေမဲ့အဲ့ကျွန်တော်တို့တမရကြီးကကာကွယ်ရေးဥစ္စုပ်ကိုမခတ်နိုင်ဘူး။တိတ်အောင်ဖို့ကောင်းတယ်။ပုံမှန်342မှာပါတယ်။ကာကွယ်ရေးဥစ္စုပ်ကို
ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဤထောက်ခံချက်ဖြစ်တမရကခံရမည်တမရကခံရမယ်ဆိုရင်စာလေးကလလိုက်တာတမရကခံနိုင်တယ်လို့ထင်တာမဟုတ်ဘူးတမရကအမိန့်ထုတ်ပေးရမှာဘယ်သူခိုင်းနေတဲ့အတိုင်းနော်ကာလုံကခိုင်းနေတဲ့အတိုင်းကာလုံရဲ့အာဏာဘယ်သူလက်ထက်မှာလဲကာကွယ်ရေးဥစည်းလက်ထက်မှာဒါလို့ဆိုကာကွယ်ရေးဥစည်းကိုဘယ်သူခံမှာလဲ အဲ့ဒါစာအုပ်ထဲမှာပါတဲ့အတိုင်းပဲအဲ့ဒါစာအုပ်ထဲကစာပဲနော်တစ်ခုခင်ဗျားတို့စဉ်းစားကြည့်ပမာနိုင်ငံရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရအုပ်ချုပ်ရေးဌာနအကြီးအကဲသည်သမရနိုင်ငံတော်အကြီးအကဲသည်သမရစာအုပ်ထဲပါတဲ့စာဟုတ်မဟုတ်စဉ်းစားကြည့်အောင်ပမာနိုင်ငံတနိုင်ငံလုံးကိုဘယ်သူအုပ်ချုပ်နေသလဲကျွန်တော်မေးခွန်းလေးမေးထားတယ်နော် လက်တွေ့ခင်ဗျားတို့လည်းသိတယ်မြင်တယ်အုပ်ချုပ်ရေးမှာအနိုင်ဆုံးຢာတို့ကရက်ွက်အုပ်ချုပ်ရေးမှုနော်ရက်ွက်အုပ်ချုပ်ရေးမှုသူ့အထက်မှာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာရှိတယ်အဖွဲ့ကြီးမြို့နယ်အုပ်ချုပ်ရေးမှုကအုပ်ချုပ်တယ်သူ့အထက်မှာခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနအင်္ဂလိပ်လို GA လို့ခေါ်တယ်ဂျန်နရယ်အက်ဒ်မင်စထရေးရှင်းလို့ခေါ်ပါတယ် အဲ့ဒီမှာပြည်တော်စုအဆင့်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာရှိတယ်သူ့အထက်ကိုတက်တဲ့အခါကျတော့ပြည်ထရေးဝန်ကြီးဆိုတာရှိတယ်အဲ့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကတိုင်းပြည်ကိုအုပ်ချုပ်နေတယ်လက်တွေ့အဲ့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့အုပ်ချုပ်မှုကိုဘယ်သူကပံ့ပိုးထောက်ကူမှုပေးသလဲဆိုတော့ရဲတပ်ဖွဲ့ကပေးတယ်ရဲအမိမနာကနဲ့ကောင်နဲ့အကုန်ဖမ်းမယ်
Eh lo, mana ye tak puas ini? Kian ye tak puas ini? Tain ye tak puas ini? Ye jauh ni, nampak tu about itu, pilih ye wenyi siu jauh barai. Jika ni leh tu, bermana yang tanah yang lalu cengke yang kaya monsha, alungu ucu ni lah, atau ye ucu ye uzi tanah ni, pidu ye tak puas ga, leh tu ucu ni lah. Tuh ni awak terima, pilih ye wenyi siu, pilih ye wenyi apa tu akan dah le. กาเวยุจิวกาคันทาร์เอ้อตั้งบีเอ็ดเด็กเก้อุชโยยลงงานงูลงนี่เลยปีเดียววันจีดีกาเวยุจิจูเย่เอเมงงูนากามาลาตามาราเอเมงงูนากามาลาตามาราลูจ้าอุชโยมาลากาเวยุจิจูเย่เอเมงตั้งอุชโยมาลาถ้าเมโกเมจโนมาพิวเส้นทางลูยาอุจโนเป็นนี่ละตั้งบีกูบัดูเด็กเก้อุชโยนี่ละเลสุราอูมีนาอุงบิบยาละสาวเทียร์ทาร์กะตามารากาอุชโยยจีเก้ ตำราเขาเขียนรู้จันทร์รู้อายุเท่าไรเอ้าเราจะดีกันนี่ประมาณปีกูเขียนรู้จันทร์รู้อายุเท่าไรตำราจีกูตั้งสิโอชูนี่เรื่องลูกเที่ยวเอาเยี่ยท่าบีเม่แต่แกอันนี้ตาเราติดที่ชาจีเองตั้งบีโอชูเยียตำราเอาออกมาสีเรื่องลูกอธิจักมาพยอนให้มูเส้นทางสิ่งนี้เมียมาเลยเนาะเส้นแต่ลาบงเลี้ยวจีไรแต่แกโอชูนี่ละถือโอชูยูจีท่านนั้นเนี่ยเย่ตัวเราหาเบ็ดท่านนั้นออกมาสีตัวเราปีเรื่องวันจีท่านนั้นเลยออกมาปีเรื่องวันจีอุบัติว่าขนาดเราการเวียนอุบ
anaha. Tamara le temala. Kagwe uzio le temala. Senazia shibare. Edido. Nangano ye ochomu anagule. Sodoga genobure ubre bomarine. Badu bitadro. Kagwe uzio kupitare. Hobby no so. Deai anashi. Deai ana jambioyai. A sent set genero. สรุปถามญาติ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 
No, di bawah budaya swikir lewe, tiada yang cukup lewe atar. Berunga masih tak ada tiada anakku mayu. Aku nak tahu siapa jiwu cina ubere ma. Tengah awak bukan ni, bukan tahu alizen itu ma. Sepat tiada sih ini pada ye.
กาเวยอุจิโจเยอสงผัดติอปีอเป็ดผิดติเดอะดิเบกกาเวยอุจิโจติสิ่ผัดเตยาเยเตยาตุจิจุสุรกะสิตาอาลุหากาเวยอุจิโจแกอเม่งออกมาเบลุมะลุ่ลุไม่อยากเอาแท้ไปไล่เดตะแกกูอานาศิอสิ่มังโกถ่องไปไล่เดเตยาอุจโจเยโกแลกาเวยอุจิโจลุสิตาเยอุจโจเยแลกาเวยอุจิโจลุเตยาเยโกแลขะมะเวเตยาสิงขะมะเวอุจโจขะมะเวเตยาสิงโซเรีย เปโลมาเตียะญาตะเตียะสีเลยไม่ผิดไหนมูดาမျိုးกบาบอมมาเลยไม่ရှိဘူးအဲ့ဒီတော့အဲ့ဒီလိုမျိုးတရားကြီးအာနာကိုလဲကာကွယ်ရေးဥစ္စုကိုပေးလိုက်တယ်အဲ့တော့နိုင်ငံတော်အာနာ၃ခုရှိတယ်၃ခုစလုံးကိုအဲ့ဒီလိုတမျိုးမဟုတ်တမျိုးပုံစံအမျိုးမျိုးနဲ့ကာကွယ်ရေးဥစ္စုကိုအထားရဟာအဲ့ဒါပြီးခဲ့တဲ့စလုတ်ထမြန်မာနိုင်ငံတော်ကိုအုပ်စိုးခဲ့တဲ့တပ်မတော်က 80တိဆောက်မဲ့ပြင်စမမြန်မာနိုင်ငံတော်ကိုချထားတဲ့သူ့ရဲ့ foundation ပဲအဲ့ဒီ foundation အတိုင်းသွားရင်ဆရာဖေပြောသွားပြီဘယ်တော့မှကျွန်တော်တို့ဒီမိုကရေစီနိုင်ငံကိုမရောက်နိုင်ဘူးဒီမိုကရေစီနိုင်ငံတစ်ခုရဲ့စံချိန်ကလွယ်လွယ်လေးရဲ့တစ်ခုတည်းပဲနိုင်ငံတော်အာဏာဘယ်မှာရှိသလဲဆိုတော့ပဲကြည့်လိုက်ဒါဗရားတိုင်းပဲနိုင်ငံတော်အာဏာပြည်သူလက်ထက်မှာရှိရင်အဲ့ဒါဒီမိုကရေစီနိုင်ငံအမှန်ပဲတကယ်လို့နိုင်ငံတော်အာဏာဟာပြည်သူလူထုလက်ထက်မှာမရှိပဲ တစုံတယောက်တစုတစ်ဖွဲ့လက်ထဲရောက်နေရင်အဲ့ဒါဒီမိုကရေစီနိုင်ငံမဟုတ်တော့ဘူးအဲ့ဒီတော့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့တီထောင်မဲ့အနာဂတ်မြန်မာနိုင်ငံတော်ဟာဘယ်လိုနည်းနဲ့မှဒီမိုကရေစီနိုင်ငံတော်မဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ထောက်ပြခဲ့တဲ့ပုံမှန်တွေအရနိုင်ငံတော်အာဏာကိုလူရုကိုပေးအပ်ရမယ်အစားလူတဦးတယောက်သေးကိုအလွန်အကျွံပေးအပ်ထားတဲ့အတွက်
ကျွန်တော်တို့ခင်ဗျားတို့ဘာလုပ်ကြမလဲတချို့ကပြောတယ်ဒေါအောင်ဆန်းစုကြည်သူလုံမှာပေါ့သူ့ကိုပြည်သူလူထုကအရန်ထောက်ခံတယ်နိုင်ငံသားအစိုးရတွေကလည်းသူ့ကိုပံ့ပိုးတယ်မှတ်ပါတယ်ဒါဒါပေမဲ့တကယ်တကယ်တော့ကျွန်တော်တို့မြန်မာနိုင်ငံတော်ကိုတိဆောက်တဲ့ကိစ္စကျွန်တော်တို့လိုချင်တဲ့နိုင်ငံရေးစနစ်တစ်ခုကိုဖန်တီးတဲ့ကိစ္စဟာဘယ်တော့မှတော့တူတူတယောက်တည်းအပေါ်မှာတာဝန်တင်လို့မရပါဘူးကျွန်တော်တို့အားလုံးရဲ့တာဝန်ပဲနိုင်ငံသားအားလုံးရဲ့တာဝန်ပဲနိုင်ငံသားအားလုံးဆိုတဲ့နေရာမှာကျွန်တော်ထပ်ပြီးတော့ခွဲခြားပြီးပြောအောင်မယ်ဘာဖြစ်လို့ကျွန်တော်ဒီမှာစင်ကာပူမှာပြောနေလို့နိုင်ငံတွဲမှာရှိတဲ့နိုင်ငံသားတွေကိုနိုင်ငံရက်ချားရောက်နေတဲ့ဗမာနိုင်ငံသားတွေရောအားလုံးမှာတာဝန်ရှိပါတယ်ကျွန်တော်တို့ဗမာနိုင်ငံထဲကလူတွေအော်ရင်အဲ့ဒါဗမာနိုင်ငံထဲကလူတွေအော်နေတယ်ဆိုတဲ့အတန်ပဲဖြစ်ပါတယ်ကိုစားပြုတာဟာဗမာနိုင်ငံထဲကလူတွေဆိုတဲ့နိုင်ငံတနိုင်ငံကိုပဲကိုစားပြုနေတယ်ခင်ဗျားတို့អော်ပြီဆိုရင်ဟာစင်ကာပူမှာရောက်နေတဲ့ဗမာနိုင်ငံသားတွေကလည်းဒီလိုလိုချင်တယ်ဒီလိုပြောနေတယ်အမေရိကဟာအမေရိကန်ရောက်နေတဲ့ဗမာတွေမလေးရှားရောက်နေတဲ့ဗမာတွေယူရီးယားရောက်နေစသဖြင့်အဲ့ဒီအတန်တွေဟာကိုစားပြုမှုကကွဲသွားတယ်အတိဘယ်ကတကဘာလုံးကဘာအရရမှာရောက်နေတဲ့ဗမာတွေကအနာဂတ်ဗမာနိုင်ငံတော်ကိုဘယ်လိုပုံတရားလိုချင်နေဆိုတာကိုခင်ဗျားတို့ဘက်ကလည်းအတန်မြည်ပေးဖို့လိုတယ်ဒါကျွန်တော်ကြုံလို့ပြောတာပါအဲ့တော့ကောင်းပြီကျွန်တော်တို့လူကျင်တဲ့အနာဂတ်ဗမာနိုင်ငံတော်ကိုတိဆောက်ဖို့ကိုနေဖုန်းလက်ကလည်းပြောသွားတယ်စိန်ခေါ်မှုတွေအများကြီးပဲအဲ့တော့ခင်ဗျားတို့ကစိတ်ညစ်မယ်ကျွန်တော်ကထပ်ပြီးတော့ပြောအောင်မယ်စိန်ခေါ်မှုတွေကနောက်ထပ်အများကြီးရှိသေးတယ်ဟုတ်ပြီကျွန်တော်တို့လက်ထက်ကလူယူခံရတဲ့နိုင်ငံတော်အာဏာကိုကျွန်တော်တို့ကိုပြန်မပေးခြင်းဘူးတရားဝင်တို့ရတက်ပန်သိမ့်ပိုက်လို့ရအောင်2008ဖွဲ့စည်းပုံအခြေအဥ်တွေနဲ့ဖန်တီးထားတယ်အဲ့ဒါကျွန်တော်တို့ဘယ်လိုပြန်ယူရမလဲတော်ဆတ်စုကြည်လုံးလိုက်မှာပေါ့လို့တော့မပြောပါနဲ့เนาะကျွန်တော်တို့အားလုံးစဉ်းစားရမယ်မိကုန်မယ်ကျွန်တော်တို့ပိုင်တဲ့အာဏာဓမ္မတိုက်ခံထားရတယ်အဲ့ဒါထားအောင်ဓမ္မတိုက်ထားတယ်ပြန်ပေးလို့ပြောလို့ရသေးတယ်အခုတရားဝင်တို့ပိုင်တယ်လို့ဖွဲ့စည်းပုံအခြေအဥ်တွေနဲ့ရေးထားတယ်အဲ့ဒါကိုကျွန်တော်တို့ပြန်ရအောင်ယူရလိမ့်မယ်အဲ့ဒါကျွန်တော်တို့ရဲ့အကြီးမားဆုံးစိန်ခေါ်မှုနောက်ဒုတိယတစ်ခုအဲ့ဒီစိန်ခေါ်မှုနဲ့ဆက်ဆက်နေတဲ့နောက်ထပ်စိန်ခေါ်မှုနိုင်ငံတော်အာဏာပဲမှာထားမလဲပေါ့နော်ကျွန်တော်တို့ရှိရအာဏာကျွန်တော်တို့ပြန်ရအောင်ဘယ်လိုလုပ်မလဲဆိုတဲ့ဒါပထမစိန်ခေါ်မှုဒုတိယစိန်ခေါ်မှုတော်တော်လေးခက်ခက်ခဲခဲကျွန်တော်တို့လုပ်ရလိမ့်မယ်ကိုနေဖုံးလပြောသွားတဲ့အထက်မှာပါတယ်ကျွန်တော်တို့ပြင်ရမယ့်အချက်ရှင်ပြားနဲ့ကျွန်တော်တို့တပည့်တော်နဲ့လည်းအခန်းထဲမှာစောစောကဆွေးနွေးတဲ့အထက်မှာပါပါတယ်ကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေ90အတွင်းမှာကျွန်တော်တို့ဖြည့်ဆည်းခံလိုက်ရတဲ့အတွက်တဤဤနဲ့ယူရင်းပြည့်စည်သွားတဲ့ကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေကိုပြန်ပြင်ဖို့အဲ့ဒါသိခဲ့တယ်ကျွန်တ
ကျွန်တော်တို့တော်တော်ကိုလှုပ်ယူရလိမ့်မယ်စကပုံလေးတစ်ခုရှိတယ်အမှားကြတော့အမှန်ဖြစ်တယ်ဆိုတော့အမှားတစ်ခုကနဲ့90ကြာလာတဲ့အခါကြတော့ဒါကိုအမှန်ထင်နေအမှန်လို့ထင်နေတဲ့လူတွေအများကြီးရှိတယ်တကယ်တော့အဲ့ဒါအမှားပဲအမှန်မဟုတ်ဘူးဒါကြောင့်အမှန်တရားပြန်ထွန်းကားအောင်တကယ်အမှန်တရားကိုလက်ခံပြီးအမှန်တရားကိုထိမ့်သိမ်းစောင့်ရှောက်မဲ့ယဉ်ကျေးမှုပြန်ပြီးတော့ပေါ်ပေါက်လာအောင်ကျွန်တ
တဆက်တဆက်တည်းဖျားတို့စင်ကာပူနိုင်ငံဘာဖြစ်လို့ချမ်းတာလဲဘာတရားစားတတ်မှမရှိဘူးတူးလို့လည်းရေလည်းမထွက်ဘူးကြောက်လည်းမထွက်ဘူးကြောက်မှုတဲတောင်မထွက်ဘူးတဲတောင်ကျွန်တော်တို့ရှိရဝယ်သုံးနေရတယ်အဲ့ဒီဘာမှမထွက်တဲ့နိုင်ငံအရန်ချမ်းတာလေဘာကြောင့်ချမ်းတာသလို့အဲ့ဒီလူသားအရင်အမြင့်သူ့နိုင်ငံသားတွေကိုပညာတော်အောင်သူသင်ပေးနိုင်တယ်မူဝါဒရှိတယ်ပေါ့ဗျာအဲ့တော့အဲ့ဒီပညာရေးစ
ကျွန်တော်ကဒီနေ့ပညာရေးကိုကျွန်တော်တို့မြင့်တင်မှုလို့တယ်။နှစ်ပေါင်း90ပျက်စီးယူရင်းသွားတဲ့ကျွန်တော်တို့တိုင်းပြည်ရဲ့ပညာရေးစနစ်ကိုခင်ဗျားတို့ကျွန်တော်တို့ဘယ်လိုပြန်တည်ဆောက်တင်တယ်လဲအဲ့ဒါကျွန်တော်တို့စဉ်းစားမယ်စိန်ခေါ်မှုပဲ။နောက်စရုပ်ထ ဆင်းချမ်းသာကွာဟမှုဒါဟာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုနဲ့ဆက်ဆံနေပါတယ်ကျွန်တော်စောစောကရှင်ပြသွားပြီပါပြီရိုးရရတဲ့နှစ်20ဆောင်းနေတဲ့ကျွန်တော်တို့တိုင်းပြည်ကနှစ်20နောက်ကျသွားပြီတဲ့နှစ်40ကျွန်တော်တို့ဘယ်လိုပြန်တိဆောက်တင်တယ်လဲအဲ့ဒါကျွန်တော်တို့ရဲ့ဆင်းချမ်းသာကွာဟမှုကိုကျင်းသွားအောင်လုပ်ဖို့အမတန်ကြီးကြဲတဲ့စိန်ခေါ်မှုဖြစ်ပါတယ်နောက်ထပ်စိန်ခေါ်မှု
ဒီကနေ့အထိဒီနိုင်ငံတော်အာဏာဟာသူတို့ပိုင်နေသူတို့ပေးမှာပဲကျွန်တော်တို့ရမယ်သူတို့ပေးသလောက်ရမယ်လို့အထင်ရှိတယ်လူတွေလည်းရှိနေသေးတယ်အဲ့တော့အဲ့ဒီတမတော်ရဲ့အခန့်ကဏ္ဍအနာဂတ်ဗမာနိုင်ငံရဲ့တမတော်ရဲ့အခန့်ကဏ္ဍကိုဘယ်လိုစဉ်းစားမလဲကျွန်တော်အခုအမေရိကရောက်တော့ဒီကိစ္စနဲ့ပတ်သက်ပြီးတော်တော်လေးဆွေးနွေးဖို့အခွင့်အရေးလေးတွေရခဲ့တယ် တမရောရဲ့အခန့်ကဏ္ဍတမရောနဲ့ပြည်သူဆက်ဆံရေးဒီမိုကရေစီနိုင်ငံမှာဒီ rule of the military ပေါ့ဗျာသူတို့ရဲ့အနေအထားတွေတော်တော် ပရိုဖက်ဆာတယောက်ကအေးပြရခင်ဗျားပြောတာဟုတ်တယ်ခင်ဗျားကပြည်သူလူထုကိုပဲစဉ်းစားနေတယ်တဲ့စစ်တပ်ကိုလည်းပညာပေးဖို့စဉ်းစားပါဦးတဲ့သူပေးတဲ့အကြံတော်တော်ကောင်းတယ် အဲ့တော့ဒါဟာကျွန်တော်တို့ပြည်သူလူထုကိုတော့ကျွန်တော်တရားဟောတာပဲတိတ်လွယ်တာပဲဆရာလှုပ်ပေးပါဟုတ်အဲ့ဒီကျွန်တော်ပြောမယ်အဲ့ဒီမျိုးနေရာဖိတ်ကျွန်တော်လာမယ်ခင်ဗျားတို့လူစုတာလွဲတယ်ပြည်သူလူထုကိုအကျူကိတ်လောက်ရတာပြောရတာဟောရတာသိမခက်ဘူးကျွန်တော်တတ်ထည့်ပဲလို့ဟောမလို့ကျွန်တော်ဘယ်သူကဖိတ်မှာတော့အဲ့တော့အတော်လေးခက်တယ်အဲ့တော့ဒါလည်းပဲအနာကကျွန်တော်တို့တတ်မတော်ကြီးကိုက
ကျွန်တော်တို့ဒီထောင်900 ငါးစေ60ခုနှစ်တည်းဒီမာချင်းခေါ်တော့ပေါ့ဗျာဒီတမတော်နေ့ချစ်တတ်တဲ့အခါမှာပန်းကုန်းဆွတ်တယ်ဆိုတော့ဘသူမှမခိုင်းဘူးနော်ကိုဟာကိုပန်းကုန်းဆွတ်တာတကယ်နန်းတာဆက်သားကိုတကယ်ချစ်တာတကယ်မောင်ရဲ့နမလို့အဖွားကြီးလည်းနန်းတာပဲအပြိုလည်းနန်းတာပဲတကယ်ချစ်တယ်သူတို့ဘာပြောလို့လုံးဆိုတော့တော်တော်ကိုသူတို့စွန့်လို့စွန့်စားအနေနဲ့ခံပြီးတိုင်းပြီးအတွက်လှုပ်တယ်
ကဘာဖြစ်လို့တလောက်ချက်တရအခုဆိုရင်ချိလိုက်မဆိုင်တဲ့လူတွေအနာမကဘူးနော်အေးခမ ्या ကဘသူလာရင်ဘသူ့ကိုပန်းကုန်းဆိုဘသူကအဲတခါတည်းကိုပန်းကုန်းကိုမစွတ်မနေရအမိတ်နဲ့ဘသူလာဘသူစွတ်အကွက်ချပြီဒါအခုဒီဘက်လောက်တာဟိုတော့ကဒါမျိုးမရှိဘူးအလူရပဲတခါတလေဆိုမစွတ်ရတဲ့အခါကျတော့ပွေ့ပိုက်ပြီးတော့လက်ထဲကိုထိုးထည့်ပလိုက်တယ်အဲ့လိုဟိုကလည်းပိုက်သွားတယ်တနက်တစ်ဖက်နဲ့ပန်းတစ်ပိုက်နဲ့အဲ့ဒီလိုမျိုးဆိုလိုတာကအဲ့ဒီလိုတကယ်လူလူချစ်တဲ့တတ်မတော်ဖြစ်အောင်
ကျွန်တော်တို့ကဖြစ်စေချင်တာအဓိကဒါပဲအခုကျွန်တော်ပြောနေတဲ့ကာကွယ်ဥစုအာဏာတွေယူတဲ့တချို့ကျွန်တော်ဝေဖန်တယ်ခင်ဗျာဗျာအရန်ပြောတာပဲမဟုတ်ဘူးကျွန်တော်ပြောတာဘာသူ့ကိုမှပုံကိုရေးမပါဘူးဒါဟာဖြစ်တဲ့ဖြစ်ထိုက်တာတခုကိုပြောနေတာပေါ့ဗျာအမုန်းနဲ့ပြောတာလည်းမဟုတ်ပါဘူးအဲ့တော့ဒါလည်းပဲကျွန်တော်တို့အတွက်အမနာကြီးကျယ်တဲ့စိန်ခေါ်မှုပေါ့ဗျာအချိန်ကလည်းစေတော့မယ
Yuzu, Nire Nangama. Pidonzu Senene, Turoma, Piame Sure Atiha, Tongua, Liza Compenlo Sajo Chokrega, Apian Alan, the Bodu Nijeti, Shibidava. Did the Bodu Njago account here Pobu, Juzara in Piatana, Soda Sia Biodore, Federal the Egi Sura, Federal Suranet, the Egi Lu, Tagat the May, Tatrugu, Yak Dwentare, as you sat the Cuba. Tagero, Federal Sneha, Josia Mahuba. Now, Unugura and teacher Lekan Bibabi, and I don't ever add a thing like that. So, Federal Snick Magamu, the Bidong Gaune, so we don't chosen and Nema, and I then be dame you, Ningaze, Ochoke, the Bonsaku Webolari, Dame Yamanian Jambu. Federal Bay and Gueme, Piatana, Shime, Sure, a you sane. Federal Bay, my Gomez, where you saw Chain Luya, Ningaze, Camaro, say Danya, the Bidong Sane, Ochoke, Almianala. ပြည်တွင်းစစ်တောက်လျှောက်ဖြစ်ခဲ့တယ်ကျွန်တော်တို့မောင်မြင်မှုတလို့ဆိုရင်ကျွန်တော်မှနောက်ထပ်ရွေးစရာတလမ်းမရှိတော့တယ်လူကျင်နာကပြည်တော်စုစနစ်သွားမှာကတပြည်တော်စနစ်သွားကျင်နာကတပြည်တော်အဲ့တော့သွားကျင်တဲ့အတိုင်းတပြည်တော်သွားလို့မရဘူးဆိုတာသဘောပေါက်ပြီဒီကနေ့ပြည်တော်စုစကားသူတို့ပြောလာပြီအဲ့ဒီတော့အဲ့ဒီပြည်တော်စုစနစ်ကလည်းအလိမ့်အညာပြည်တော်စုစနစ်ဆိုရင်ဒီပြည်တွင်းစစ်ရမှာမဟုတ
ကိုကပြီးတော့နေကုန်းချုပ်ပါမယ်။နာမည်နေနာမည်နဲ့တော့ပြောလို့မကောင်းပါဘူး။တော်တော်ကျွန်တော်တို့နှစ်ယောက်ကတော့ဆွေးနွေးတဲ့အခါမှာလွတ်လွတ်လပ်လပ်ပုံပုံလင်းလင်းဆွေးနွေးပါတယ်။ပေးထားချက်ဆိုတဲ့စကားပေါ့။ဆရာကပြောတယ်အခုကျွန်တော်တို့သမရယုံအုပ်ချုပ်ရေးဘက်ကပေးထားချက်နှစ်ခုပေးတယ်။အပြည့်အခါရစေရေနောက်ဒိုင်လော့ပေါ်တယ်ကဒိုင်လော့ဒီဘက်ကလွတ်တော်က ဖွဲ့စည်းပုံချင်အောင်ဥပဒေပြင်ဆင်ရေးပေးထားချက်အဲ့တော့ဆရာပြောတယ်ပေးထားချက်နောက်မှာအဖြေရှိတယ်လှမ်းကြည့်လိုက်နော်သူတို့လိုချင်တဲ့ပေးထားချက်ဒီလမ်းလိုက်လို့ရှိရင်ထွက်မဲ့အဖြေကရှိပြီးသားပဲအဲ့တော့ဆရာပြောတယ်ပြည်သူကလည်းပြန်ပြီးတော့ပေးထားချက်တွေပေးဖို့လိုတယ်ဒါခင်ဗျားတို့လည်းပဲအလုပ်သိပါတယ်ပညာတတ်တွေဆိုတော့ဒါတင်ချာနဲ့ပတ်သက်တဲ့စကားပါပေးထားချက်ဆိုတာက ဒီပေါ်မှာကျွန်တော်တို့ကစဉ်းစားတွေးခေါ်ပြီးတော့အဖြေရှာဖို့ပါသို့တော်ဒါကကျောင်းဆရာကကျောင်းသားကိုစာတင်တဲ့နေရာမှာအဓိကသုံးတဲ့နည်းတစ်နည်းပါပဲကျွန်တော်ပြေးမယ်ဟောတာပေးထားတယ်ဟောတာပေးထားတယ်အဖြေငါ့ကိုတွေ့ပြီးမှန်းချင်မှန်းမယ်မှားချင်မှားမယ်သို့တော်နိုင်ငံရေးမှာကျွန်တော်မြင်တာတော့အဲ့ဒီပေးထားချက်ဆိုတဲ့စကားဟာအရင်ကြီးမအပ်စပ်ပါဘူးနိုင်ငံရေးကစားွက်တစ်ခုအနေနဲ့နိုင်ငံရေး
ဖွဲ့စည်းပုံပြင်မယ်နိုင်ငံရေးကစားကွက်တစ်ခုအနေနဲ့တို့ဖန်တီးနေတယ်လို့ပြောရင်တော့ဒါကျွန်တော်လက်ခံပါတယ်ဒါဆွေးနွေးလို့လည်းကောင်းပါတယ်ပေးထားချက်လို့ပြောရအောင်ကျွန်တော်အယူအဆအစိုးရကပြည်သူကိုဘာမှပေးစရာမရှိဘူးသူပေးထားချက်လောက်အောင်မှာမဟုတ်ဘူးဒီမိုကရေစီစနစ်ကိုသွားမယ်ဆိုရင်ပေးထားချက်ကပြည်သူဘက်ကပဲပေးထားချက်ရှိရမယ်တို့လိုချင်တာဒါအဲ့ဒါမင်းတို့ဖြစ်အောင်လုပ်ပေးနိုင်
nanye, meno go di ocho ye yan yama, ubri bi ye yan yama, ngaro matha na imbu. Lewa maga, let them know. Chenoro ga, chenoro lojena go, piya piya da da ta ta ti si si biwa me, do lojena da be. Era go meno piya on lo be nanye, meno do ne ya si me. Malo be nanye, meno de ne ya me si bu sure, tabo de ya go. Turu ti aw, turu na le aw. Chenoro ba ga lo be ya me. Pitnya memakai musuh sebagai fungsi. Jangan orang ateng kangen ada kerja ros. Siapa biar dulu tapi biar ni. Jangan orang yang sedia dia. Oh, ni zaman ti jawa dia. Tapi macam jalu macam aku. Jangan orang nak guci orang. Jangan orang terjebi. Jangan orang ngeri luar. Nak naga sura sihir. Di naga adue. Mama biar naga.
ကျွန်တော်ပြောနေတဲ့ပြန်စမမြန်မာနိုင်ငံတော်ဒီအနာဂတ်နိုင်ငံတော်အတွက်ကျွန်တော်တို့ရှိတဲ့အားတွေကိုထည့်ပြီးတော့ကျွန်တော်တို့လုပ်နိုင်တာဒီအများကြီးရှိတယ်ကျွန်တော်တို့တဦးချင်းတဦးချင်းအားတွေကိုပေါင်းလိုက်ရင်ကျွန်တော်တို့ရဲ့အတန်ကျဲကျဲလောင်လောင်မြည်လာပါလိမ့်မယ်အဲ့ဒါကဘာလို့ဒီနိုင်ငံတော်အနာရဲ့ပင်ပိုင်ရှင်ကငါတို့ဒါကြောင့်နိုင်ငံတော်ရဲ့အာဏာပိုင်ဖြစ်တဲ့တထေးမင်း
ကျွန်တော်တထေးလိုနေမှအများလေးစားမယ်ကျွန်တော်တထေးလိုမနေလို့ရှိရင်ကျွန်တော်လေးစားမှုခံမှာမဟုတ်ဘူးအဲ့တော့တကယ်တော့ဒီမိုကရေစီနိုင်ငံမှာနိုင်ငံသားတွေကတထေးပါဘော့စ်ပါတကယ်ပိုင်ရှင်ပါအဲ့တော့နိုင်ငံတော်အာဏာရဲ့ပင်ရင်ပိုင်ရှင်တွေကမန်တင်းပြီးငါတို့ဟာနိုင်ငံတော်အာဏာရဲ့ပင်ရင်ပိုင်ရှင်မယ်အဲ့တော့ငါတို့နိုင်ငံတော်ကိုငါတို့ဒီလိုတိဆောက်ခြင်းနဲ့ဒီအတိုင်းလုပ်ပေးရမ
the Jima, Kamaru Brenia, Mashibu Surago, Truth the O, General Rubega, JJ Long Long, Adam B, General Lugene, Piansama, Democracy, Piranzu Sisse, Myaman Nanganoji, Bobo Lavale Melo, Yungi Jong Pyoye, Nigoncho Pare, Alo Jesu de Mare.